ရန်ကုန်မြို့မိုးကုတ်ဝိပဿနာပြန်ပွားရေးဖွဲ့ချုပ်မှကမ္မထာနာစရိယဆရာတော်ဥဒ္ဓမသာရ29ရက်17လ88ခုနှစ်နံနက်ပိုင်းတွင်ဟောကြားသောခန္ဓာညာရောက်နှင့်ဒိဋ္ဌိဖြုတ်တရားတော်တရားပဲမှတ်ကြတရားပဲနှလုံးသွင်းကြဦးဇင်းတို့မနေ့ပိုင်းမှာတဲ့ပရိစ္ဆသမုပ္ပါသင်္ဍန်းကိုအဓိကထားပြီးတော့ခန္ဓာညာရောက်သစ္စာဆိုင်အောင်ဘုရားရှင်ကိုရောမြတ်ကြီးရဲ့ကိုယ်စလဲလှုပ်ပြီးဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်ဒီကိုဆရာလှုပ်ပြီးထိုးထိုးထွင်းထွင်းသစ္စာဆိုင်အောင်ဆုံးမသွားတယ်ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒေယဥထိတ်ထား၍ဒီနေ့ပရိစ္ဆသမုပ္ပါသင်္ဍန်းမှာကာလ3ပြာဆိုတာမရှိဘူးလားရှိပါဗျာကာလ3ပြာမှာဦးဇင်းတို့ဓမ္မတွေနံပါတ်1ဘွဲကတခြားလားလွန်လေပြီးတော့အတိတ်ကာလလားရှိပါဗျာအလုံးမလုံးတဲ့ပုဂ္ဂိုလ်မှာနေ့ကွက်နဲ့3ကွက်သည်တခြားလားယခုဖြစ်စေပြစ္ဆုတ်ပံကာလလားနောင်ဖြစ်လက်တအနာဂတ်ကာလဆိုတာလေ4ကွက်မှာမပြဘူးလားပြပါဘူးဒါဖြင့်ဦးဇင်းတို့တရားဓမ္မတွေဘုရားရှင်ကိုရောမြတ်ကြီးသည်ဉာဏ်နုတဲ့ပုဂ္ဂိုလ်ကြတော့အတိတ်လည်းဆောင်းပြီးမဟောဘူးလားဟောပါဘူးအနာဂတ်လည်းညွှန်းပြီးမဟောဘူးလားဟောပါဘူးဒါဘယ်နဲ့ကြောင့်ဒီအထည်ပြပြီးအတိတ်မှာမင်းဘာဖြစ်ခဲ့တယ်သုတိမနေသေးလွန်ရင်ပြစ္ဆုတ်ပံမှာမင်းပဲဖြစ်ရောက်ပြီးတော့ဒီဘဝကသုတိစိတ်ကြပြီးရင်ဖြင့်နောင်အနာဂတ်ကြရင်မင်းဘာဖြစ်လိမ့်မယ်ဆိုပြီးတော့ဉာဏ်နုတဲ့တတ္တဝဝိနည်းရတယ်အဲ့ဒီအထည်ပြပြီးတော့အထည်ဆိုတာလူတွေနတ်တွေဗြဟ္မာတွေပေါ့ဗျာအဲ့ဒီအထည်ပြပြီးတော့ဒီဘဝဒီပုဂ္ဂိုလ်မဲ့ညာပုံညာမရနိုင်တဲ့ပုဂ္ဂိုလ်ကြတော့ဒုက္တိမှသုက္တိကဲတင်တဲ့တရားပေါ့ဘာဖြစ်လို့လဲဆိုတော့ဒီလူမှမသိလို့ရှိရင်လေကုသိုလ်လဲလုပ်ချင်မှလုပ်မယ်အကုသိုလ်လဲရမ်းလုပ်ချင်မလုပ်ဘူးလားလုပ်မလားဒါဆောင်းပြီးဟောတဲ့ဒေသနာတော်ကြတော့အထည်ပြပြီးတော့နောက်အတိတ်ဘဝကမင်းဘာဖြစ်တယ်မင်းအတိတ်ဘဝကဘယ်လိုကုသိုလ်ကံတွေလုပ်ခဲ့လို့ပြစ္ဆုတ်ပံမှာမင်းဘယ်လိုအကျိုးတွေဖြစ်ထွန်းနေတယ်ပြစ္ဆုတ်ပံဘဝမှာပဲအကြောင်းကြားတွေကြိုးစားလို့ရှိရင်ဖြင့်နောက်အနာဂတ်မှာဘယ်ကျူးတရားတွေဆိုလဲအထည်ပေါ်မယ်ဆိုတာပုဂ္ဂိုလ်ညွှန်ပြီးတော့မဟောဘူးလားဟောလားအဲ့ဒါကဉာဏ်နုတဲ့ပုဂ္ဂိုလ်ကိုဟောတဲ့ဒေသနာတော်နိယထဒေသနာတော်လို့ခေါ်တယ်နော်။ဂိုင်းဒီဘဝမဲ့ညာပူညာရဖို့ဟောတဲ့အခါကျတော့အတိတ်ကတခြားနဲ့နေခဲ့တာလားအဝိဇ္ဇာသင်္ခါရနဲ့နေခဲ့တာလားဒီကြတော့ပုဂ္ဂိုလ်ဖြစ်စဉ်ပြောတာလားဓမ္မဖြစ်စဉ်ပြောတာဂိုင်းပြစ္ဆုတ်ပံမမင်းဝိညာဏယုတ်သလကြနာဖတ်တဝေဒနာဆိုတဲ့ခန္ဓာ၅ပါးဖြစ်မရောက်ဘူးလားရောက်လားယခုဖြစ်စေပြစ္ဆုတ်ပံမလားမှာဝိညာဉ်စနာယုတ်သလကြနာဖတ်တဝေဒနာတဏှာဥပါဒံကာမဘဝဒီရှင်မျိုးရှိမရှိဒီဘဝကသုတိမနေသေလွန်လို့မလေးတံပြရင်ကာမဘဝပြစ္ဆရာဇာတိရရဲ့ဥစဉ်တို့တရားဓမ္မဒီဘယ်မှာလမ်းဆုံးပါလဲဇယမရဏမှာလမ်းမဆုံးဘူးလားကိုင်းဇယမရဏနဲ့ကြုံတော့သိခြင်းနဲ့သိရတာလားမသိခြင်းပဲနဲ့သိကြရတာမသိခြင်းပဲနဲ့သိရရင်သောကပရိဒေဝဒုက္ခဒေါမနတဥပါယတမလာဘူးလားဒါအာသဝချုပ်တဲ့ပုဂ္ဂိုလ်မှလာတာလားအာသဝတရားရှိတဲ့ပုဂ္ဂိုလ်မှလာတာဒါကြောင့်အာသဝသမုဒယဝိဇ္ဇာသမုဒယဝိဇ္ဇာပစ္စယသင်္ခါရပစ္စယဒါဖြင့်ဒီအဝိဇ္ဇာသင်္ခါရမူလကအတိတ်အာသဝနဲ့ပြုလိုက်တဲ့အခါကျတော့အာသဝနဲ့အကြောင်းကျိုးဆက်တဲ့အခါကျတော့ဒီအဝိဇ္ဇာသင်္ခါရသည်တခြားလားအနာဂတ်ဖြစ်တာလားအနာဂတ်ကနေကျေစုပြုလိုက်တော့တခြားလားပြစ္ဆုတ်ပံပြစ္ဆုတ်ပံကနေကျေစုပြုတော့အနာဂတ်လားအနာဂတ်ကနေပြန်လှည့်လိုက်ပြန်တော့အာသဝသမုဒယအဝိဇ္ဇာသမုဒယအဝိဇ္ဇာပစ္စယသင်္ခါရဆိုတော့ပြန်ကျေစုပြုတော့တခြားလားပြစ္ဆုတ်ပံဒါဖြင့်အတိတ်ပြန်တယ်လို့မယူနဲ့နော်အတိတ်ပြန်တယ်ဆိုရင်ခင်ဗျားတို့ပရိစ္ဆသမုပ္ပါမှားသွားမှာပေါ့မူလအဝိဇ္ဇာသင်္ခါရအတိတ်ကနေပြီးပြစ္ဆုတ်ပံကျေစုပြုတော့ဝိညာဉ်စနာယုတ်သလကြရဏဖတ်တဝေဒနာတဏှာဥပါဒံကာမဘောကတခြားလားယခုဖြစ်စေပြစ္ဆုတ်ပံကာလဒီဘဝမလေးတံပြရင်နောက်လားအနာဂတ်ဘဝမှာဇာတိဇယမရဏနဲ့မတွေ့ရဘူးလားတွေ့ရတဲ့အခါမှာဇယမရဏနဲ့ကြုံတော့အာသောတရားမလာဘူးလားလာ
လာလို့ရှိရင်အနာဂတ်ကနေပြီးတော့အာသဝသမှုတရားအဝိဇ္ဇာသမှုတရားအဝိဇ္ဇာပစ္စယသင်္ခါရဆိုတာဒါတခြားလားအနာဂတ်မှာဖြစ်တာအနာဂတ်ကနေပြန်ကျေးဇူးပြီးတော့သင်္ခါရပစ္စယဝိညာဏဆိုတော့ဒါပစ္စုပန်ပြန်ပြီးတော့မပေါ်ဘူးလားပေါ်ဒါဖြင့်အတိတ်အနာဂတ်ပစ္စုပန်ကာလ၃ပါးဆိုတာဥစဉ်တို့တရားဓမ္မတွေဒီပရိစ္ဆသမုပ္ပါဝိုင်းပုံနဲ့ပြောလိုက်တော့အဝိဇ္ဇာသင်္ခါရဟာပထမအတိတ်မှာဖြစ်냐တော့လေအာသွားကနေပြန်ဝိုင်းတဲ့အခါကျတော့သူအတိတ်ပြန်ပြီးတော့ဝိုင်းတာလားတဲ့အနာဂတ်မှာဖြစ်တာလားဒီအနာဂတ်ကနေပြီးတော့ပစ္စုပန်ကျေစုပြုတာပစ္စုပန်ကနေနောက်တစ်ခါအနာဂတ်မပြန်ဘူးလားပြန်ဒီအဲ့ဒီသဘောကိုလည်းရှင်းမှုအရေးကြီးတယ်နော်ဒါဖြင့်အတိတ်မှာဖြစ်တာလေပုဂ္ဂိုလ်လားဓမ္မလားခုပစ္စုပန်မှာဖြစ်တာလေပုဂ္ဂိုလ်လားဓမ္မလားပစ္စုပန်ကသုတိပနိသေလွန်လို့ရှိရင်လေအနာဂတ်ဖြစ်မှာပုဂ္ဂိုလ်လားဓမ္မလားပုပ္ပဒေသနာတော်နဲ့ကြည်လိုက်တဲ့အခါပုဂ္ဂိုလ်တ attva စိတ်သုံးပြီးဓမ္မဖြစ်စဉ်ဉာဏ်တဲကိုကြောင်းကျုဆက်အောင်ဓမ္မဆက်၄ပုံရှင်းလိုက်တော့တခြားဒိဋ္ဌိစင်နာလားသက်ကာယဒိဋ္ဌိစင်နာလားဓမ္မချုပ်ပုံသိတော့တခြားဒိဋ္ဌိစင်နာလားတတ္တရဒိဋ္ဌိစင်နာလားချုပ်သွားတဲ့ဓမ္မကနောက်ပေါ်မဲ့ဓမ္မကိုကျေစုပြုပုံသိတော့လေတခြားဒိဋ္ဌိစင်နာလားဥစ္စေရဒိဋ္ဌိစင်နာဒါဖြင့်ပုဂ္ဂိုလ်အနေနဲ့ကတော့ဒိဋ္ဌိပြောအောင်ဟောလို့ရပါသို့တော့ဉာဏ်နုတဲ့ပုဂ္ဂိုလ်ကြတော့ပုဂ္ဂိုလ်အဖြစ်စင်မှမဟောရင်လည်းသူကုသိုလ်လည်းလုပ်ချင်မှလုပ်မယ်အကုသိုလ်လည်းရမ်းပြီးမလုပ်ဘူးလားလုပ်အဲ့ဒါကဉာဏ်နုတဲ့ပုဂ္ဂိုလ်ဒီဘဝမဲ့ဉာဏ်ပူဉာဏ်မရနိုင်တဲ့ပုဂ္ဂိုလ်ကြတော့အထည်ပြပြီးဟောရပါတယ်ဒီဘဝမဲ့ဆိုင်ဖို့ဆိုင်ပြောတော့မယ်ဆိုတော့ပုဂ္ဂိုလ်ဖြစ်စဉ်ပြောရမှာလားဓမ္မဖြစ်စဉ်ပြောရမှာဒါဖြင့်ဦးဇင်းတို့တရားဓမ္မတွေပရိစ္ဆသမုပ္ပါနဲ့ကြည်လိုက်တော့ပုဂ္ဂိုလ်ဖြစ်စဉ်တွေ့တာလားဓမ္မဖြစ်စဉ်တွေ့တာလားဒါဖြင့်ဓမ္မဆက်လေတာသိရင်ဘယ်ဒိဋ္ဌိစဉ်ဟုတ်တယ်ဓမ္မဆက်လေတာသိရင်ဘယ်ဒိဋ္ဌိစဉ်ဓမ္မချုပ်သွားတာသိရင်ဘယ်ဒိဋ္ဌိစဉ်ချုပ်သွားတဲ့ဓမ္မကနောက်ပေါ်တဲ့ဓမ္မကိုကျေစုပြုပုံသိရင်ဘယ်ဒိဋ္ဌိစဉ်ဒါဖြင့်ဦးဇင်းတို့တရားဓမ္မတွေဒိဋ္ဌိအယူစင်ကြယ်ဖို့ရတော့ဓမ္မဖြစ်စဉ်ဆိုတဲ့ခန္ဓာပရိစ္ဆသမုပ္ပါနားလည်မှစင်မယ်လို့ဆုံးပြရှင်းတယ်နော်။ဒါဒါဖြင့်ဦးဇင်းတို့တရားဓမ္မတွေအတိတ်လွန်ပြီးသားကျုပ်တို့ပြန်တတ်လို့ရပါမယ်။အနာဂတ်မရောက်သေးတာလေကျုပ်တို့စိုးရင်ကြောင်းကြနေလို့ဖြစ်ပါမယ်။ပစ္စုပန်မှာကျုပ်တို့အနေထိုင်တတ်ဖို့အရေးကြီးတယ်။အတိတ်လွန်ပြီးသားလေကျုပ်တို့သွားပြင်လို့မရတော့ဘူး။သူကျိုးပြီးခန္ဓာပဲရနေတော့သွားဟုတ်လားပြုပြင်လို့ကိုဖြစ်ပါမလားဟိုအနာကမရောက်သေးတဲ့ကိစ္စလဲကျုပ်တို့ကိုကတော့စိုးရိမ်ပူပန်နေလို့ဖြစ်ပါမလားဒါဖြင့်ပစ္စုပန်မှာအနေတက်လို့ရှိရင်ဖြင့်တဲ့ပစ္စုပန်ပရိစ္ဆသမုပ္ပါပြတ်အောင်လုပ်နိုင်ရင်တော့ကိုဒုက္ခကိုသိမ့်မယ်ဆိုတာမရှင်းဘူးလားရှင်းခိုင်းဒါဖြင့်ဦးဇင်းတို့ဘုရားလက်ထက်ကဘုရားရှင်ကိုတော်မြတ်ကြီးကဆုံးကံကြွဖို့ရစောသေးတယ်စီဆိုပြီးတော့ဧကပုံနရိကမဟာဝိဆံတရင်နေတဲ့ဧကပုံနရိကကြောင့်ဝင်သွားတယ်ဝင်သွားတဲ့အခါကျတော့မဟာဝိဆံအခုမှပဲရှင်ဗျာတပည့်တော်တို့စီအလှည့်ကြတယ်ဆိုပြီးတော့ဘုရားရှင်ကိုရမြတ်ကြီးကြွလာတာနေရာထိုင်ခင်းနေပါပြီးတော့မှအန္လာတပသံလာပဝိမြောက်ပွဲစကားတွေအောက်မေ့ပွဲစကားတွေပြောပြီးတော့မှမဟာဝိဆံကလျှောက်တယ်အရှင်ဘုရားတဲ့အရှင်ဘုရားဂုဏ်တရားအလွန်ကြီးပါတယ်ထိုင်းနေလည်းသိတယ်ရက်နေလည်းသိတယ်သွားနေလည်းသိတယ်အိတ်နေလည်းသိတယ်အဲ့လိုပြောတာအရှင်ဘုရားဂုဏ်တရားနဲ့အရှင်ဘုရားအရှိနဲ့ကြိုက်ပါသလားလို့မဟာဝိဇ္ဇာကမလျှောက်ဘူးလားဒီတော့ဘုရားရှင်ကိုတော်မြတ်ကြီးကအဲ့ဒါငါမတရားဆွဆွဲတာပါကွာအဲစဉ်းစားခမရတို့ဘုရားအကုန်သိတယ်ဆိုပြီးမြဲအိတ်နေတဲ့ကကိုတော်ကြီးသိပါမလားဘယ်သိမလဲဗျဘုံစိတ်နဲ့ကျင်းဆက်နေတယ်ဆွမ်းစားနေတဲ့အခါကျတော့လေသူ့ဟာသူပြည့်စွဲခဏဆင်ကျင်းနေသူတစ်ပါးအကြောင်းသိပါသူတစ်ပါးအကြောင်းသိတဲ့သမထအလုပ်လုပ်လိုက်ရင်တော့ဒါအစာဆုံးသိတာပေါ့အချိန်မြေးသိတယ်ဆိုတာအချိန်ပိုင်းခြားသိတာကိုအချိန်မြေးသိတယ်ဖြစ်သွားတော့အဲ့ဒါငါမတရားဆွဆွဲတာဟိဘုရားကငါသိတာပြောရရင်တဲ့ဒါဖြင့်အရှင်ဘုရားကဒီလိုဆိုလို့ရှိရင်ဘယ်လိုအရှင်ဘုရားဂုဏ်နဲ့လိုက်ရောအောင်ဘယ်လိုသိရမှာတော့လို့မေးတဲ့အခါကျတော့မေးလျှောက်တဲ့အခါကျတော့ဘုရားရှင်ကိုတော်မြတ်ကြီးကငါသိပုံပြောရရင်ကွာတိဝိဇ္ဇပုဂ္ဂိုလ်ကြီးဆိုရင်တော့ငါအရှိနဲ့ငါနဲ့ကြိုက်တယ်ကွာ
ဒီဝိဇ္ဇပုဂ္ဂိုလ်ကြီးဆိုတာဦးဇင်းတို့တရားဓမ္မတွေကိုတော်ကြီးပုပ္ပိနိဝါဒနုတ္တိညာမရဘူးလားရဒိဗ္ဗစက္ခုဉာဏ်တော်ကြီးကိုမရဘူးလားအာသွဲခေယဉာဏ်တော်ကြီးကိုမရဘူးလားသူကိုယ်တိုင်လည်းအာသောတရားကုံအောင်လုပ်နိုင်တယ်တပါးသောပုဂ္ဂိုလ်လည်းအာသောတရားကုံအောင်အဆုံးမမပေးနိုင်ဘူးလားအဲ့ဒီဉာဏ်သုံးချက်ရလို့ငါ့ကိုတေးဝိဇ္ဇပုဂ္ဂိုလ်ကြီးလို့ခေါ်ရင်ငါအရှိနဲ့ကြိုက်တယ်မင်းပြောသလိုတော့ဒိုင်းနေလည်းသိတယ်ရနေလည်းသိတယ်သွားနေလည်းသိတယ်အိတ်နေလည်းသိတယ်ဆိုတော့အဲ့ဒါငါမတရားဆွဆွဲတာဒါဘ ഹു တုတ္တပါလူရင်းမဟုတ်ပါဘူးဘုရားသိတယ်ဆိုတာကသူသိရမယ်အလုံးလုံးမှအကုန်သိတာနော်ဆွမ်းစားနေတဲ့အချိန်သိပါမလားသူဇင်းညံကြွနေတဲ့အချိန်ကိုသိပါမလားဘယ်သိမလဲသူကျိမ့်ဆက်နေတဲ့အချိန်ကြတော့လေခိုင်းခင်ဗျားတို့ဘဝင်စိတ်ပဲဗျကိုတော်ကြီးလည်းကျိမ့်ဆက်တဲ့အချိန်ကြတော့သိနိုင်စရာရှိရလားသို့တော့ပုဂ္ဂိုလ်တယောက်အကြောင်းကိုတခါတည်းသမထအလုပ်လုပ်ပြီးတော့ဒီပုဂ္ဂိုလ်ရဲ့ဖြစ်စဉ်ကိုပြန်တွေးမယ်ဆိုရင်ဒီပုပ္ပိနိဝါဒနုတ္တိဉာဏ်နဲ့လည်းမသိဘူးလားဒိဗ္ဗစက္ခုဉာဏ်တော်နဲ့လည်းမသိဘူးလားဒီပုဂ္ဂိုလ်အာသောတရားကုံအောင်တစ်ခွက်နဲ့ပြောင်းနိုင်တဲ့စိတ်အာသွဲခေယဉာဏ်လည်းကိုတော်ကြီးမှမရှိဘူးလားဒါဖြင့်ရင်တိဝိဇ္ဇပုဂ္ဂိုလ်ကြီးအဲ့ဒါမှငါရှိနေငါကုံနဲ့ကြိုက်ပါတယ်ကွာတဲ့မင်းပြောသလိုထိုင်းနေလည်းသိတယ်သွားနေလည်းသိတယ်စားနေလည်းသိတယ်အိတ်နေလည်းသိတယ်ဆိုတာအဲ့ဒါကတော့ငါမတရားဆွဆွဲတာရှင်းကိုရှင်းရင်ဒါလူရင်းမဟုတ်ပါဘူးဦးဇင်းတို့တရားဓမ္မတွေလူရင်းကလာပါလိမ့်မဝိဇ္ဇကဒီလိုမေးပြီးတော့မှဒါဖြင့်ဖျားတဲ့အရှင်ဘုရားတပည့်တော်မေးစမ်းပြစီဦးတဲ့လူဟာလူတန်ရောစဉ်မစွန့်ဘဲနဲ့မဲ့ညံပူညံရနိုင်ပါမလားလို့မမေးဘူးလားလူဆိုတာကဒီခုရထားတဲ့ဝိညာဏယုတ်တလယနာဖတ်တဝေနာပေါင်းလိုက်ရင်ဒါလူခန္ဓာ၅ပါးပေါ့ဗျာတန်ရောစဉ်ဆိုတာကဟောဒီကတဏှာဥပါဒံကာမပေါ့အဲ့ဒီလူနဲ့တန်ရောစဉ်နဲ့ဆက်နေရင်မဲ့ညံပူညံရပါမလားဆိုတော့ရပါမလားဘုရားကလည်းမရဘူးလို့ဖြေတာပါပဲလူနဲ့တန်ရောစဉ်နဲ့ဆက်နေရင်တော့မရဘူးကွာဆိုတော့ဒါပြန်ခင်ဗျားတို့မှလည်းတန်ရောစဉ်တွေမရှိဘူးလားရပါဘုရားအလိုမသိရင်ခက်တယ်နော်လူနဲ့တန်ရောစဉ်နဲ့ဆက်နေရင်ဖြင့်မဲ့ညံပူညံရပါမလားဆိုတော့မရဘူးဆိုတော့ဦးဇင်းတို့တရားဓမ္မတွေကဗုဒ္ဓထိုင်ပလိုက်မှာစိုးရတယ်ဘုရားအလိုမသိရင်ပေါ့ဆက်နေရင်တော့မရဘူးပေါ့ဟိုဘေးကသားတွေသမီးတွေပစ္စည်းဥစ္စာယရနာတွေကိုပြောတာလားကိုဝင်းတဲ့ကဒီတဏှာနဲ့သွားဆက်ရင်ပြောတာလားကိုဝင်းတဲ့ဖြစ်တဲ့ဝေဒနာနဲ့တဏှာနဲ့ဆက်နေတော့ဒါလူနဲ့တန်ရောစဉ်ဆက်နေတာဒီအချိန်ရပါဒါပြန်အချိန်ပိုင်းခြားပြောတာပဲဟိုဘေးကတော့သားတွေသမီးတွေပစ္စည်းဥစ္စာယရနာရွှေငွေကြောက်တံပရမညာတွေဘယ်လိုပဲရှိ냐တော့လဲတချို့ကတော့ရွှေဘုံမောကနေမဲ့ညာရတာမရှိဘူးလားရှိတယ်ဒီအချိန်တန်ရောစဉ်စွန့်ရင်မရဘူးလားရဒါဖြင့်အချိန်ပိုင်းခြားဆိုတာပေါ့ခုခင်ဗျားတို့တရားလာအားထုတ်ကြတယ်ဆိုတော့ကိုင်ကိုယ်မှာခင်းတဲ့မြင်တဲ့ပုဂ္ဂိုလ်တွေနဲ့ခိတ္တယာယီနော်ပြတ်ဆဲပြီးတော့မနေဘူးလားဒီအချိန်ခင်ဗျားတို့ကြိုးစားရင်မဲ့ညာပူညာရတိုက်မရတိုက်ရတိုက်တယ်နောက်မဆုံးနဲ့လူနဲ့တန်ရောစဉ်နဲ့မဆက်ရင်ဒါရတိုက်တယ်အချိန်ပိုင်းခြားပြောတာနော်ဟိုဥက္ကတိနာတို့ကြည်ပါလားသူပွဲရနဲတာမှမဟုတ်ပဲလူ900လောက်ရှိတာဝါအတောင်60ပေါ်မှာကိုပဲကဲမလေးတာမရဘူးလားရမလေးသူတို့ကပါရမီရှင်မိခဲပြဘုံသူတို့ကပါရမီရှင်ကြီးတွေမိခဲပြဘုံဗျာတပည့်တော်တို့ကမိခဲပါဘုံခင်ဗျားတို့လည်းပြဘုံပါပဲဗျာရေတော့မဖုံးလိုက်ပါနဲ့ဟိုကပြီးခဲ့ပြဘုံဆိုပြီးသူတို့ကလွယ်မှာပေါ့ဗျာသူတို့ကပါရမီပြည့်ပြီးသားတွေပြီးခဲ့ပြဘုံညတို့တိတိကျကျမှပါရမီလိုတာကဘုရားဖြစ်ခြင်းတဲ့ပုဂ္ဂိုလ်ပါရမီလိုတယ်ပြည့်စုံကဗုဒ္ဓဖြစ်ခြင်းတဲ့ပုဂ္ဂိုလ်ပါရမီလိုတယ်လက်ဝဲရလက်ရန်ဖြစ်ခြင်းပါရမီလိုတယ်အတိတိရှိချိတ်ဖြစ်ခြင်းပါရမီလိုတယ်အခုနိဗ္ဗာန်ရရင်အခုယူမဲ့ပုဂ္ဂိုလ်ပါရမီမလိုသစ္စာတရားနာရင်သစ္စာအတိုင်းနှလုံးသွင်းမှရင်ဒီနှစ်ကြောင်းနဲ့ပြီးတယ်လို့ပေကောပရိသမှာလည်းလာတယ်ဥပရိပန္နာသပါဠိတော်မှာလည်းကိုတော်တိုင်းအမိန့်ရှိတယ်ဒါဖြင့်ပါရမီလိုတာလားအလုတ်လုတ်ဖို့လိုတာလားအလုတ်ကတော့အလိုလိုပြည့်လာတာရှိရဲ့လားမရှိဘူး။ခိုင်တန်တတိမှကြည့်လို့လဲဗျာတန်ရောစဉ်ကြောင့်ငိုးရီပြီးဘုရားရှိသွားတာကာကြီးတင်ပါလေးကကာယမတ္တနဲ့ဟုတ်လား
ဖြတ်စုသုတိစိတ်ကြသွားတော့ကဲဒီတန်ရောစဉ်ကြောင့်ငိုးကြည့်ပြီးဘုရားရှိမသွားဘူးလားသွားတယ်တန်ရောစဉ်စွတ်နဲ့အလို့ဘုရားကပေးလိုက်တော့လေသူကိုယ်တိုင်လို့သူဘောင်းနေနှောင်းနေနဲ့ပဲတခါတည်းရဟန္တာမဖြစ်ဘူးလားခင်ဗျားတို့လည်းတကယ်ကြိုးစားရင်ကဲမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အိမ်ပြန်ရပါတယ်စိတ်ချပါဖြစ်အောင်တော့လုပ်ကြစမ်းပါအိမ်ပြန်သွားရင်ခက်ရကြီးရဲ့ဆိုပြီးလျှော့တော့မလုပ်လိုက်ပါနဲ့ဟမ်တန်ရောစဉ်ဟာဦးဇင်းတို့တရားဓမ္မတွေစဉ်းစားဟုတ်လားတန်တတိမှကြီးတို့လည်းဘောင်းနေနှောင်းနေနဲ့ဘုရားရှိငိုးကြည့်သွားရင်ဟုတ်လားတန်ရောစဉ်စွတ်နဲ့အလုပ်လုပ်ခိုင်းလိုက်တော့လေမဲ့ညာပူညာမရဘူးလားရဒါပြင်အလုပ်ပေါ်မှာဗราဏပဲဘယ်ပေါ်မှာဗราဏဘေးကကိုင်းဥမာတကူဟောခင်မောမာဒီမှာအိတ်နေတယ်တကားဟောဒီဘက်ကထိုင်းနေတယ်ဒီအချိန် तू ကခန္ဓာရှိနဲ့ညာသိနဲ့ကိုက်နေရင်ဒီသူခင်မောမာအာယုံမပြုရင် तू တန်ရောစဉ်မစုံဘူးလားစွန့်ဒီအချိန်ရတာပေါ့ဝိပဿနာမဲ့ကစရတာမရဘူးလားရထုံဤတူပဲတကားကဒီမှာအိတ်နေတယ်တက္ကမဟောဘုရားရှိသွားထိုင်းနေကဲဒီအချိန်တကြလားတန်ရောစဉ်စွန့်နေတာဗျအလုတ်လုတ်တဲ့ချိန်စွန့်နေအလုတ်လုတ်တဲ့ချိန်မှာအလုံးမလို့ရင်တော့ခင်ဗျားတို့သူတို့စီအာယုံရောက်မှာပေါ့နီးတဲ့ပုဂ္ဂိုလ်နဲ့ဝေးတဲ့ပုဂ္ဂိုလ်ဘယ်သူကပူအာယုံရောက်မယ်ထင်ခင်ဗျားတို့ကထင်တာနီးတဲ့ပုဂ္ဂိုလ်အချိန်ကြီးသွားတွေ့ဖြစ်တယ်ဆိုသိမရောက်ဘူးဝေးတဲ့ပုဂ္ဂိုလ်ကသိမျောတာဟမ်ရှင်းကိုရှင်းလားစဉ်းစားကြည့်နီးတဲ့ပုဂ္ဂိုလ်ကကြည့်ပါလားဝင်းဖိတ်တင်တို့ဆိုအားတယ်ဆိုဖြတ်ဆူသွားလိုက်ပြီးသွားတာဝတ်တို့ဘုန်းကြီးကြည့်နေတာဟုတ်ဝေးတဲ့ပုဂ္ဂိုလ်ကသွားလဲသွားခြင်းဘုန်းကြီးကလည်းရှိတယ်ဟောဒါဖြင့်လူဟာလူတန်ရောစဉ်စွန့်ရင်တော့မဲ့ညာဘုံညာမရဘူးလားရမစွန့်ရင်တော့မရဘူးဒါဖြင့်ဘေးကအရှိကိုပြောတာလားကိုဝင်းတဲကဒိဋ္ဌိတဏှာကိုပြောတာလားဒါဖြင့်တန်ရောစဉ်စွန့်တဲ့အလုံးဆိုတာတခြားလားဝိပဿနာအလုံးလားဝိပဿနာအလုံးလို့မှစွန့်မှာနော်ဝိပဿနာအလုံးမလို့ရင်တန်ရောစဉ်စွန့်မှာမစွန့်ဘူးဒီခြားမှတ်ပါဟိုသမထဆိုတာလေခင်ဗျားတို့ခဏတာ तू ကပညာအာယုံပြုတာတော့ကြကြတော့တန်ရောစဉ်ပဲလဲဆင်းသွားတာပဲမဆင်းဘူးလားဆင်းတယ်ဝိပဿနာကတော့ခင်ဗျားတို့တကယ်တမ်းခရီးအောင်လုပ်ကြည့်ပါ तू ကခင်ဗျားတို့အထက်ဆုံးကုသိုလ်ပဲဆောင်းစည်းခင်ဗျားတို့ဒီပြင်ကိစ္စတွေဒါခင်ဗျားတို့အာယုံပြုတာဒီဝိပဿနာမဲ့စွမ်းရည်တတ်တည်ခင်ဗျားတို့မသိလို့သိအားမကူတာဘာဖြစ်လို့လဲဆိုတော့ဝိပဿနာမဲ့ကိုမနေ့ကဦးဇင်းတို့ပြောခဲ့တယ်မြုံတဲ့ကိလေသာထားကြတဲ့ကိလေသာလွန်ကျူးတဲ့ကိလေသာဆိုပြီး၃မျိုးမရှိဘူးလားရှိဒါလေးနည်းနည်းရှင်းညင်လို့မြုံနေတဲ့ကိလေသာအနုတ္တယကိလေသာထားကြတဲ့ကိလေသာကဟောပရိယုဌာဏကိလေသာလွန်ကျူးတဲ့ကိလေသာကဝိတိတ်ကမကိလေသာဒါစာလူပြောတော့ပေါ့ဗျာသို့တော့ဥမာနဲ့ပြောရင်မြုံမီတောင်မီစက်မီမရှိဘူးလားရှိမိจิตဆံကောင်းတဲ့မှာတောက်တတ်တဲ့တတ္တိတော့မရှိဘူးလားသို့တော့ရံကတ်နဲ့မထင်မချင်းတောက်ခဲ့လားအဲ့ဒါမြုံမီနဲ့တူတယ်ရံကတ်နဲ့ထိတဲ့အခါတောက်လာတော့ဒါပရိယုဌာဏထကြွတဲ့ကိလေသာအဲ့ဒီကနေပြီးတော့ဟုတ်လားမလျော်တဲ့အမိုက်ရှိတဲ့နေရာဓာတ်စီရှိတဲ့နေရာပြစ်လိုက်ရင်တိုက်တွေဓာတ်တွေအိုးတွေအထိအိမ်တွေအထိပျက်စီးနိုင်တဲ့သဘောရှိမရှိအဲ့ဒါတခြားလားလွန်ကျူးတဲ့ကိလေသာကြီးခင်ဗျားတို့ဝိပဿနာမဲ့ကကိလေသာ၃မျိုးမှာ2မျိုးနိုင်တယ်ကိလေသာ၃မျိုးမှာဘယ်နှမျိုးနိုင်ထားကြွတဲ့ကိလေသာလွန်ကျူးတဲ့ကိလေသာသူနိုင်တယ်အနုတ္တယကိလေသာသူမနိုင်ဘူးဒါလောကုတ္တရာမက်ကမှနိုင်တယ်ဒါတေချာပြမယ်တေချာကြည့်ပြိဿသမုပ္ပါခိုင်ခင်ဗျားတို့ခန္ဓာ1ကွက်မှလား2ကွက်မှလားစိတ်ပဲကြိုက်ကြိုက်ဝေဒနာပဲကြိုက်ကြိုက်ရုပ်ပဲကြိုက်ကြိုက်သတိပဋ္ဌာန်၄ပါးတဲ့တဘာဘာသူ့မှာရှိတဲ့သဘောကတခြားလားဖြစ်ပြက်လားခိုင်ခင်ဗျားတို့ကဖြစ်ပြက်ကိုမှန်မှန်ကန်ကန်မြင်တယ်ဆိုတော့ဒါတခြားလားမဲ့ပေါ်တာလားဒါလောကီမဲ့ခင်၅ပါးဗာမဲ့ခင်၅ပါးသမာဓိဋ္ဌိသမာသင်္ကပ္ပသမာဝါယမသမာတတိသမာသမာဓိဆိုတော့ပုပ္ပဘာကမဲ့ပြင်စင်ကမဲ့မကိမ့်ဘူးလားကိမ့်မဲ့တိကိလေသာတတ်တယ်ဆိုတော့ဟောဒီထားကြတဲ့ကိလေသာလာသေးလားဒီတဏှာဥပါဒံလာသေးလားကံကလည်းကိလေသာလည်းဩကပါပဲတဲ့သူလည်းမထူးပါဘူးတဲ့ဒါကိလေသာပါပဲဒီချာစဉ်းစားနော်ဒီကခမရတို့ဟုတ်လားဒီဝေဒနာနဲ့တဏှာအစမှာခန္ဓာထဲမှာပေါ့ဗျာဟရိယဘောမှာမဲ့ခင်ကိန်းရင်ဒီကိလေသာလာခွင့်ရသေးလားဒါပေမဲ့ထားကြမဲ့ကိလေသာရောလာသလားလွန်ကျူးမဲ့ကိလေသာ
သို့တော့ဒီခန္ဓာထဲမှာအောက်နေတဲ့အနုတ္တိယကိလေသာကြတော့ဝိပဿနာမဲ့ကနိုင်ရလားဟောကိလေသာ၃မျိုးရှိတာ2မျိုးကိုဝိပဿနာမဲ့ကကောင်းကောင်းနိုင်တယ်ဗျာဒီကြစဉ်းစားပါဝိပဿနာလို့ဟာဦးဇင်းတို့တရားဓမ္မတွေတာမြင်ကြလို့မထင်နဲ့ကိလေသာ၃မျိုး2မျိုးတတ်တာသူစွမ်းရည်တတ်တယ်ဟုတ်လားဖြစ်ပြဲဆိုတဲ့အာယုံဟာဦးဇင်းတို့တရားဓမ္မတွေตายရစရာတဏှာရောလာလို့ရပါဟမ်စဉ်းစားကြည့်တက်ကြွစရာမာနရောပိုင်ရှင်ဆိုင်ဉတဲ့ဒိဋ္ဌိရောဒါဖြင့်ရင်ဦးဇင်းတို့တရားဓမ္မတွေဝေနာဖြစ်ပြစိတ်ဖြစ်ပြရုပ်ဖြစ်ပြတခုခုဖြစ်တာနဲ့ပြက်တာမြင်ရင်ဝိပဿနာမဲ့ပေါ်တဲ့အတွက်ဟောဒီထကြွတဲ့ကိလေသာလွန်ကျူးမဲ့ကိလေသာလာသေးလားဒါဝိပဿနာမဲ့ရဲ့စွမ်းရည်တတ်တည်ဒါခမည်းတော်ကိုယ်တိုင်လို့ရင်ခမည်းတော်ကိလေသာမိမငြိမ့်ဘူးလားငြိမ့်ထကြွမဲ့ကိလေသာလွန်ကျူးမဲ့ကိလေသာပေါ်ခွင့်ရသို့တော့အနုတ္တိယကိလေသာကြတော့ပြမယ်ဒီက၅ပါးကရင့်သွားတော့ဖြစ်ပြမြင်နေ၅ပါးပဲဖြစ်ပြမုံတော့၅ပါးပဲကဲဖြစ်ပြဟာဒုက္ခသစ္စာပဲလို့ပိုင်ပိုင်နိုင်နိုင်သိတော့ကဲတခြားလား၈ပါးလားသိလိုက်တဲ့ချက်တည်းနဲ့ဒီဒုက္ခညအောင်မှမချုပ်ဘူးလားချုပ်ခြင်းလို့ချုပ်တာလားအနုတ္တိယကိလေသာသေလို့ချုပ်တာလားဒီခန္ဓာထဲမှာအောင်းနေတဲ့အနုတ္တိယကိလေသာကိုလောကုတ္တရာမက်ကဘိညာသကိမ္မတာလောကုတ္တရာမက်တို့မြည်သည်သကိမ့်တစ်ကြိမ်မတာဖြစ်တယ်ကွာနှစ်ကြိမ်မဖြစ်ဘူးမဲ့ဇောဘိညာဇောဆိုတာဒီမှာသောတပတ္တိမက်နဲ့တခါတည်းသိလိုက်တယ်ဆိုရင်မဲ့ဒီဒုက္ခကိုအာယုံပြုတာလားဒုက္ခမရှိတာကိုအာယုံပြုတာလားဒီဖြစ်ပြမရှိတဲ့ဘက်ဒီညာမလှဲဘူးလားလှဲ့သွားဒါဖြင့်ဖြစ်ပြကိုကျေးဇူးပြုတဲ့အနုတ္တယကိလေသာကိုတခြားမက်ကတတ်တာလားလောကုတ္တရာမက်ကတတ်လိုက်တာလောကုတ္တရာမက်ကတတ်လိုက်တော့ဒီအနုတ္တယကိလေသာချုပ်တော့ဒီအကျိုးပေးဝိပါကဝကြည်မသိမ့်ဘူးလားသိမ့်သွားဒါဖြင့်အဲ့ဒီဝတ်ကျွတ်တဲ့နေရာဒီတခြားလားနိဗ္ဗာန်မြင်တာဒီတခြားလားမဲ့ညာအဲ့ဒါခမရတို့ခန္ဓာရှိတော့မြင်ရတဲ့နိဗ္ဗာန်သဥပါဒိတေသာနိဗ္ဗာန်ပြောလာပြီခဏ6ရက်ရှိပြီတကယ်လို့ရင်တကယ်မြင်နိုင်တာကိုခမရတို့သေချာအကွက်ကြပြပြီတကယ်လို့ခမရတို့မလေးတန်ရသွားရင်တဏှာဥပါဒံကံလုံးလုံးမချုပ်ဘူးလားချုပ်ရင်ဟိုဘက်မှာအနာဂတ်ဇာတိဇရာမရဏပေါ်သေးလားအဲ့ဒါမပေါ်တာဒီဥစဉ်တို့တရားဓမ္မဒီဇာတိချုပ်တော့ဇရာမရဏချုပ်သွားတာဒီအနုပါဒိတေသနိဗ္ဗာန်ခုမြင်တဲ့ပုဂ္ဂိုလ်မှာအဲ့ဒီဟုတ်လားရောက်အပ်တဲ့နိဗ္ဗာန်ရောက်မှာပေါ့ဒီခုလက်ရှိမြင်အပ်တဲ့နိဗ္ဗာန်မှမမြင်ရင်ရောက်အပ်တဲ့နိဗ္ဗာန်ရောက်ပါမလားဒါဖြင့်ဝိပဿနာအလုပ်မလုပ်ဘဲနဲ့လောကုတ္တရာမက်ကပေါ်ယူထုံးစံရှိရဲ့ဒါဖြင့်ဝိပဿနာမက်ကခမည်းတော်ပွားများရမယ်မဲ့ဆိုတော့ဒါခမည်းတော်အလုပ်ခမည်းတော်အားကိုးရဒီမက်ကိုတကယ်အားကိုးပါအားကိုးရင်ဦးဇင်းတို့တရားဓမ္မတွေဒီခြေတုံးကလည်းခမည်းတော်ပြောဖို့ပါတယ်ကဲဝိပဿနာမက်ကပြစ္ဆုတ်ပံမှာလည်းသောကပရိဒီဝမငြိမ့်ဘူးလားတန်တရားလည်းအပေဒုက္ခမသိမ့်ဘူးလားဟာသူ့တဲ့ထက်တဲ့စိတ်ပဲရှိမလဲဗျာခမည်းတော်ပြစ္ဆုတ်ပံယန္တိမန္တိအန္တရေတွေကိုကာကွယ်ပေးနိုင်တာဒီဝိပဿနာမက်ပဲရှိတယ်ဒါကြောင့်ကတ်ကြော်တရားတဲ့ကြတော့ဆရာတော်ဘုရားကြီးအမိန့်မရှိဘူးလားရှိတယ်အတ္တဓမ္မတော်ဝါအတ္တန်ဒိဋ္ဌိတော်ဝါအတ္တန်ဓမ္မတော်ဝါအတ္တန်ဒိဋ္ဌိတော်ဝါဒါမတူတော်တရားဘေးမှ၎င်းအဲ့ဒီတော့ဦးဇင်းတို့တရားဓမ္မတွေတကယ်လက်တွေ့ကျင့်သုံးသွားတဲ့ပုဂ္ဂိုလ်တွေကတကယ်အကျိုးရှိလို့ဒီဝိပဿနာအလုပ်ဟာဒီကိလေသာတတ်နိုင်လို့ဘုရားကိုယ်တော်မြတ်ကြီးငါအလုပ်စင်ဆိုပြီးတော့ gain တခြားမှာဟောခဲ့တာလားတရားကုံတော်6ပါးမှာဟောခဲ့တာဒီတဲ့ခင်ဗျားတို့ဣတိပိသောရတဲ့ပုဂ္ဂိုလ်တွေအကုန်ရတယ်သက္ခတော်ဘဂဝတာရမောတန်ဒိဋ္ဌိကောအာကာလိကောအိပတိကောဩပါနေယိကောပစ္စတံဝရိဒဘောဝိညူဟိဒါဘုရားအဲ့ဒါငါအလုပ်စင်ကွာခင်ဗျားတို့အလုပ်စင်တရားကိုဘယ်ရှိသွားပြီပူဇော်နေဆေးကတခြားလားတောက်ဆေးလားခင်ဗျားတို့ကသုံးတာလိမ့်စေသွားပူဇော်နေတော့ကိုကတော့ပြောလို့ဘောဓမ္မနုတ္တိပေါ့ဟောတာကဝိပဿနာခင်ဗျားတို့ကသုံးတာကဓမ္မနုတ္တိဆိုတော့သမထပေါ့။ gain ဟောတဲ့တရားလုပ်ငန်းစဉ်ကတခြားဟောတာလားဝိပဿနာလုပ်ငန်းစဉ်ဟောတာလား။ gain ဘုရားရှိသွားပြီသက္ခတောဘဂဝတာရမောတန်ဒိဋ္ဌိကိုတော်ကြီးမြင်အောင်လုပ်ဘုရုညာသွားဆရာလုပ်တော်ကြောက်ဆရာကောင်းတဲ့ပုဂ္ဂိုလ်တွေတန်ဒိဋ္ဌိကို
ဒါကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးရန်ကုန်ပြည်မှာဟောပါတယ်တော်ကြဖွင့်တဲ့ထက်ပါလာပါလိမ့်မယ်။တန်ဒိဋ္ဌိကိုယ်တိုင်မြင်အောင်လုပ်ပြီ။ဓမ္မကိုယ်တော်ကြီးအက္ကာလီကိုအခမ်းမလင့်အကျိုးပေးပြီ။ဘုရုသွားဆရာလုပ်ပြီ။အောင်ပဲလေးဆေးရတော့ဆေး။အများတို့ကလိမ့်စေးတယ်ပဲအချိန်ကုန်နေတယ်။ပြီးတော့ယောဂပျောက်ပါငြိမ်ယုံတော့ရမယ်သမထဆိုတာငြိမ်တာပဲရှိတယ်တကယ်ယောဂမပြောင်းဘူးဒါပြန်ဝိပဿနာအလုံးမှာတကယ်ကိလေသာယောဂပြောင်းမှာအများတို့ကပျောက်ကောပျောက်ခြင်းလားရိုးရိုးပြောပါနှစ်ရက်ကြံတော့လားနက်ဖန်တပည့်နက်ဖန်တပည့်လက်ကချိုးပြီဖိနှဲဆိုရင်နောက်ကြတဲ့ဖဏောင်သစ္စာပေါက်ပဲနောက်ကြတဲ့ဖဏောင်သစ္စာပေါက်ဘာလို့ဆိုတော့ခြေလမ်းမှာမှန်မှုလေခြေလမ်းမှန်မဲ့ထင်သလားကူသွားနေတာမှန်တယ်နော်ပြန်ကန်ကြီးကြတော့ခြေလမ်းကနောက်ဆုတ်တာလားအတင်းရှိတိုးသွားတာလားတစ်ဖက်ကမှခြေတော့မချသေးဘူးနောက်တစ်ဖက်ကလှမ်းနေတာအရင်ဖြစ်နေတော့ခလုတ်တိုက်လဲမှစိုးရတယ်ခင်ဗျားတို့အိမ်ကဘဲမှမပြေဘူးမှန်မှန်နာသွားရှင်းရောရှင်းလားစဉ်းစားကြည့်ပါအကျဉ်လင်များတွေဘုရားလက်ထက်ကဒီတရားရဲ့စွန့်ရည်တတ္တိကြောင့်တရားကိမ့်ပြီးတော့ဂိုင်းခင်ဗျားတို့သိတဲ့အတိုင်းဝိတာခနဲ့ဓမ္မဒိဏဘုရားကိုယ်တော်မြတ်ကြီးဘုရားဖြစ်ပြီးတော့ဗိမ္မာမင်းကြီးကဘုရားမဖြစ်ခင်တည်းကတောင်းပန်ထားတယ်အကယ်လို့အရှင်မင်းသားဘုရားဖြစ်ရင်သူတိုင်းပြည်ရင်ကြွပါဒီလိုတောင်းပန်ထားတဲ့အတွက်ဘုရားကိုယ်တော်မြတ်ကြီးဟေးကောနော်ပြောလို့ဟုတ်လားဘုရားကြွလာတယ်တဝါရပြီးတော့ကိုက်ဗိမ္မာမင်းကြီးစီမရောက်ဘူးလားရောက်လာလားရာကျူပြီးဝင်လာဖို့ဗျာအဲ့ဒီမှာဦးဇင်းတို့တရားဓမ္မတွေဘုရားရောက်လာတယ်ဆိုရင်တရားနာကြတာပေါ့မင်းတို့တထေးတို့တပြင်းပြိဿလေးဖို့ပေါ့ဗျာနာတဲ့အခါမှာအဲ့ဒီမှာဝိသခဆိုတဲ့တထေးကတရားနာရမတ္တဉာဏ်ခန္ဓာလှည့်လိုက်တာနဲ့နာယုံနဲ့တည်တယ်တော့မယူနဲ့နော်နာရမတ္တအလုံးလုံးသွားတာနာကတရားနာဉာဏ်ခန္ဓာလှည့်လိုက်တော့ဘုရားဟောတဲ့တရားနဲ့ဉာဏ်ခန္ဓာကဟောတဲ့တရားနဲ့နှစ်ချက်ညီသွားတဲ့အတွက်သစ္စာသိပြီသူကိုယ်တိုင်သောတာပန်မတည်ဘူးလားတည်သွားတယ်တည်သွားတဲ့အခါကျတော့သောတာပန်ကမနေ့ကပြောတဲ့ဝိပ္ပန္နတာ12ပါးသူက10ပါးပေတာဘူးဘယ်နှပါးပေတယ်သုဘတင်ညာသုဘစိတ်တာ तू မပေနိုင်ဘူးဒုက္ခတင်ညာဒုက္ခစိတ်တာမပေနိုင်တဲ့အတွက်ပြန်နာပဲအေးပြန်တော့သူ့တထေးကတော့ဓမ္မဒိဏကတိုက်ပေါ်ကလက်ကလေးပါလေးကမ်းပြီးမကြိုးဘူးလားလက်ကလေးပါလေးဆွဲဝင်ပြီးရှင်းမှုမပြတ်နေတာပဲသောတာပန်တည်ယုံနဲ့တော့ဒါရီသမီးတွေခင်မွန်းတွေပစ္စည်းဥစ္စာယရနာတွေစွန့်ရမယ်လို့ဒီလိုမယူပါနဲ့သူ့မြက်ကဒိဋ္ဌိဝိသိကိစ္စသီလပရမာသတာပဲတာတဏှာမှစားမမြည်ပဲနဲ့ဒါကြောင့်တီအောင်လှုပ်ရှားမှာအိမ်ပြန်သွားလေခင်ဗျားတို့ရှင်းမှုမပြတ်နေရပါတယ်ခင်ဗျားတို့ကပြန်သွားရှင်းမှုမပြတ်နေကျင်တာပဲမဟုတ်လားကျိုးစားလို့ပါသောတာပန်တည်ယုံနေတော့သားလင်ခင်မို့မပြည့်ရပါဘူးဓမ္မကြီးတွေရှင်းရလားဒါကျိုးစားလို့နော်2ရက်ကြာတော့လေခဏပါနဲ့ဆို3ရက်ဓမ္မကြီးတွေလည်းကျိုးစားပေါ့အဲ့ဒီမှာကောတော့ပြောလို့နောက်သွားပြီးနာတဲ့အခါကျတော့တရားရဲ့အရာသာသိတော့ gain တင်နာဉာဏ်ခန္ဓာတက်လိုက်တော့ဒုတိယအချိန်ကျတော့တခြားလားသရဂံမိမဲ့ညာဖူညာရတာဒီကြတော့လေဦးဇင်းတို့တရားဓမ္မတွေပြန်သွားတယ်ဆိုတတိကတော်ဓမ္မဒိဏကလက်ကလေးပါလေးကမ်းပြီးကျူးပဲဆိုရင်ရှင်းမှုမပြတ်ပဲလက်ကလေးပါလေးဆွဲပြီးရှင်းမှုမပြတ်ပဲနေတာပဲစဉ်းစားသရဂံမိမဲ့ကလည်းတဏုကရကာမရာဂဗျာပါဒပါရတာရှိတာ तू မပင်နိုင်ဘူးငါးပါးယုံကာမဂုဏ်နဲ့ तू ပျော်သေးတာပဲမပျော်ဘူးလားပျော်လားဒါဖြင့်နောက်သွားပြီးတော့နာတဲ့အခါကျတော့တခြားဖြစ်သွားတာလားအနာဂံတိသွားတာလားအနာဂံမိမဲ့ညာပူညာမရဘူးလားရကိလေသာကပါလေလေပြောင်းတိုက်လေလေကိလေသာစင်လေလေပေါ့ဗျာဒါဝိပဿနာမဲ့အာကုလောက်ရတာပေါ့နာကနာပြီးညာခန္ဓာလဲရင်းနဲ့ပဲတီးသွားတော့ပြန်လာတဲ့အခါကျတော့ဓမ္မဒိဏကကြည့်တယ်ခဏပြန်လာဘူးထူးတယ်တဲ့အိန္ဒိယရတယ်သို့တော်သူဝိတရားတိုင်တိုက်ပေါ်ကနေလက်ကလေးပါလေးကမ်းပြီးမကြိုးဘူးလားသို့တော်ဝိသခတထေးကကင်သေးလားမကင်ကာမရာဂဗျာပါဒပ
baby, Miba baby, Dubia Nava Ion Gamgo Nemo, Nabi Choutama, sheeted, Nava Ion Gamgoma, Bay Lipi. You know the Madina, Velule. We got the tea. We got the day, hey, one of Tanchene Cane, Babido. What you think you came to one need? What gee, a gay cut? The Nila, and started at the hotel Salu. Kemumaga Vincent Jimmy met one of the hotel Salu. Sorry, need all let the hotel and Tanchene Niama, the hotel 8. You know, two boy Magina Lula. And Yabo Magina Lula, so you may do it or the Madina. Medula do it. Then Yajara the Gala with the Tiny, a can't tell Tenida. We're not a bit the Marina. When we made her. Velu Johnny, two boy Magina Lula, Dumo, Yabo Magina Lula. Mameula made. Eddie Jima with the tea. Mapio Comu so that to tea. Mapio yen, Yanqueme, the Marina, Sudombeti. Eddie Jaroma with the tea. Shantamadina, the charge of food. They are Jesu. And now can me may Jesu. Your less than if you are Lucian. I think Becca like release about it, Nabeca like release about it. Eddie Gray Shisu, a Tema Uchubara. Now, Moni Diallo, Tomato Nigerian, Ginababi. Now, ain't down you measuring you are also a commission of la son. The Gajidi Decemia young Juzan and they come up. Gomula gone. Go no gone there. But Pony Milu gone there, Viola. I'm not to say there they come with him. A gauge here, I'm not a gay card. Since that, Eddie Madamadi Naga. Dilusun Nine Jesuria, oh, Deaya Jesuala. Deaya Jesua. De Temia Bala. You know, do I with the cat the tiger son out, the Madin Naga. To me at Twivida Tandrigo, Mamulu. So be it. To Bakuni Malo channel of your ave. Malo channel of your. Bakuni Malo channels or what a jaibo. Sound show at a down when Duma. A jump thing to say, sound show me a case I see. When there's also the got a beam that means you have shootans and they you. None that you didn't chew beedo. The car a Bakuni Majang with the car of shootans and you know the car of Mabula Bull. The tiger of Jella, the Bakuni Mazuro, Lati, a tapora. Dari Ekan Yarane. See a Bakuni Maya, so mad don't do ma. Majinja night. Majinja night no soldier, say a Bakuni Mazi, Quent down be, Conilla Quent down be, the Caradore watching. Young Aletepi, the Barmi Alepi, Uria Aletna. No. Conia dream at the Care. Eh, Guano, Brit Nambida, Pata, Yanda Majip. Sata Pita. Then look at Damu, Sudan at Tata. Yanda chitted at the Care. Virgadomu, the Carata Pida Chip. Era Sudan at Tate Sal, Mugusia of the teacher Hore, no? I mean, Piana Regada with the gather here. Me, but a mother sailing mamba 12 good. Lumia twitching, Pianda the la. Do a tweetable with that car. None a Bakuni Majang, a chan and a barbido. Do twitching Lalumia and a cat. The other one, a Mima Vesubido. Mamula made. Ah, the guy did chip bone, they choke bone, they made her. Who the mother now, she like that. She need that. Mishimula Shin. I've been a jar of one of your lube. Made him yan a kisa body. Ubaran the canon at the chazi la, a turula. The chazi lule you lumia, a turule you lumia. Chibunia. Do the Yanchini. Do a Nagaji, who are Yanda, do the same Mimula Mien. Ubarane Kandane, the Chazi, la, Dudu Lazun, Swell Lion, Ubarane Kanda. Maswell Lion, Tamarayare Kanda. Well, Payana Major Kanda Mishula Shida. Do the Dru Maswell Lamushi. Eh, Nubarane Kanda. Uzeno Netwa, Uzeno de Garamari, Buduzenia, Kukanda, Maswebula. And Edaga Ubarane Kanda. Swell Lion, Ubarane Kanda, Maswell Lion, and Nubarane.
ခန္ဓာဓမ္မရာရတဲ့ခန္ဓာပေါ့နောက်ပြီးတော့မှကိလေသာပယ်တတ်ပုံတွေမမေးဘူးလားမေးတယ်တစင်းတစင်းမေးတာပေါ့လေမေးလာတော့ကိုယ်တော်ပြောဒုက္ခဝေဒနာမရှိရင်ဘယ်ပြစ်တဲ့နော်ဒုက္ခဝေဒနာမရှိရင်ဘယ်ပြစ်တဲ့နော်ဥပေက္ခဝေဒနာမရှိရင်ဘယ်ပြစ်တဲ့နော်ဒုက္ခဝေဒနာမရှိရင်ကာမရာဂလာမှာပေါ့ငါးပါးအာယုကာမဂုဏ်တခါတည်းတန်းတဲ့တဏှာလာမှာပေါ့ဒုက္ခဝေဒနာမရှိလို့ရှင်ဒေါသလာမှာပေါ့ဥပေက္ခဝေဒနာမရှိရင်မောဟလာမှာပေါ့ဒါအလုံးမှာတကယ်ခီးရောက်ပြီးတော့တကယ်တမ်းမပြောဘူးလားပြောလားခိုင်းဒါဖြစ်ရင်ဦးဇင်းတို့တရားဓမ္မတွေဒါကတာရကပြတာခိုင်းတကယ်ကျူးစားရင်ဒီထဲကဖြစ်နိုင်တဲ့အခွင့်အလမ်းမရှိဘူးလားရှိတယ်ပါရမီလူတာလားအလုတ်လုတ်ဖို့လူတာလားအလုတ်ကလည်းခင်ဗျားတို့နေကမှန်းနေတယ်ဝိပဿနာအလုတ်မလုပ်ခင်ဒိဋ္ဌိဖြုတ်ရမယ်ဆိုတာပြောတိုင်းဒိဋ္ဌိဖြုတ်မပါဘူးလားပါကဲအဲ့ဒီဒိဋ္ဌိဖြုတ်နေရလဲတခြားပေါ်မှာမူတီးဖြုတ်တာလားပရိစ္ဆသမုပ္ပါပေါ်မှာမူတီးဖြုတ်တာလားခန္ဓာပရိစ္ဆသမုပ္ပါပေါ်မှာမူတီးဖြုတ်တဲ့အတွက်ဦးဇင်းတို့တရားဓမ္မတွေအမတန်းကိုလမ်းစဉ်မှန်းနေတဲ့အတွက်တကယ်ကြိုးစားရင်တကယ်ခီးမရောက်ဘူးလားရောက်နိုင်ရောက်နိုင်တာကိုကဲဘုရားကုံတော်ကသွက်ခတော်ဘဂဝတာရမောဘဂဝတာဘုံတော်6ပါးနဲ့ပြည့်စုံတော်မူသောဘုရားရှင်ကိုရောမြတ်ကြီးသည်သူအခတော်ကောင်းစွာကနိဗ္ဗာန်ရောက်ဟောခဲ့ပါတယ်သူကိုယ်တိုင်ကနံပါတ်1သူကိစ္စသူမပြောဘူးလားပြောတယ်ကဲသာဝကကိစ္စကြတော့တန်ဒိဋ္ဌိကောအကာလိကောအိပတိကောဩပါနေယိကောပစ္စတံဝရိတဘောဝိညူဟိဟောတာကသာဝကကိစ္စသက္ခတော်ဘဂဝတာရမောကဘုရားရဲ့ကိစ္စမြတ်တို့ရတာညွတ်နေတာဗျဒါကဘုရားရဲ့ကိစ္စဒါတို့ကြင့်ကြံကြိုးစားမယ်ကိစ္စဒီလိုခွဲရလားဒါမြင်ရတာရှောက်ယူရင်တော့မမေ့ဘူးလို့ဗျာစာကြည့်ဖို့ပဲရှိတာအလုတ်လို့ရမှာဒီတရားကုံတော်6ပါးအဲ့ဒါငါဘုရားရဲ့တရားအလုတ်စင်ဆိုပြီးတော့မိုးကုတ်ဆရာတော်ဘုရားကြီးထိုးထိုးထွန်းထွန်းဆုံးမခဲ့တယ်နော်တန်ဒိဋ္ဌိကောသမ္မံပတ္တိတာပေါ့ကိုယ်တိုင်မြင်ရမယ်သူများပါးစပ်လမ်းမဆုံးနဲ့ကွာပြစ္ဆခတိပြစ္ဆုတ်ပံခန္ဓာဟုတ်လားပြစ္ဆုတ်ပံခန္ဓာပေါ်ရဘယ်နှဌာနရှိ6ဌာနအဲ့ဒီ6ဌာနရှိတဲ့နေရာမှာဦးဇင်းတို့တရားဓမ္မတွေတန်ဒိဋ္ဌိကောသမ္မံပတ္တိတာပေါ့ခမရတို့ပထမပေါ်တာသိအောင်လုပ်ပါတောင်းမှန်ပါတယ်ပထမဘာတော့ပေါ်ရာသိအောင်လုပ်ပါပေါ်ရာသိရင်ပြက်တာသိတယ်လို့မဟုတ်ဆရာတော်ဘုရားကြီးအမိတ်မရှိဘူးလားဟောဆိုတော့ပေါ်ရာသိတဲ့အချိန်မှာပေါ်တဲ့တရားကိုသိလိုက်တဲ့အချိန်ကျတော့ဒီပေါ်တဲ့တရားရှိသေးလားတတ္တဝါနှစ်စိတ်နဲ့ရှင်တာလားတဲ့တစိတ်ပြီးမှတစိတ်နဲ့ရှင်ရတာဒါပြင်အရှုခံပေါ်ပြီးမှရှုညာကပေါ်တာသိတဲ့အချိန်ကျတော့သူရှိသေးလားဒါပေါ်ရာသိရင်ပြက်တာသိတယ်ဆိုတော့မဟုတ်ဆရာတော်ဘုရားကြီးကတော့တော်တော်ကိုရှင်းအောင်လင်းအောင်ဆုံးမတာပါပဲဦးဇင်းတို့တရားဓမ္မတွေပေါ်ရာသိရင်ပြက်တာသိတယ်ပေါ်ရာမမသိရင်ပြက်တာဘယ်နှလို့သိမသိဘူးဒါကြောင့်ပေါ်ရာသိတာကတတိပဋ္ဌာနမေပြက်တာသိတာကတတိပဋ္ဌာနဘာဝနာမေအဲ့ဒီကြမှာဘာဝနာဖြစ်လာတာပေါ်ရာသိနေတော့ကတော့တတိပဋ္ဌာနမေပဲပေါ်တိုင်းသိနေတာဒါတတိပဋ္ဌာနမေလို့ခေါ်တယ်အဲ့ဒီပေါ်ရာသိပြီးတော့မှပြက်တာသိတာကတတိပဋ္ဌာနဘာဝနာမေအဲ့ဒီဖြစ်ပြလမ်းဆုံးမျက်နာကတတိပဋ္ဌာန်လမ်းဆုံးမေဒါဖြင့်တတိပဋ္ဌာနမေမှာဘယ်နှမျိုးရှိပေါ်တိုင်းသိတာကဘာတော့တတိပဋ္ဌာနမေအဲ့ဒီပေါ်တာလေးတွေချုပ်ပြောက်ပြီးပျက်စီးသွားတာမြင်တာကတတိပဋ္ဌာနဘာဝနာမေအဲ့ဒီချုပ်ပြောက်မျိုးတွေချုပ်ဆုံးပြီးတော့နိဗ္ဗာန်မြင်တာကတတိပဋ္ဌာန်လမ်းဆုံးမေတတိပဋ္ဌာန်လမ်းဆုံးပဲကြမှာမဂ္ဂင်၈ပါးကိုတတိပဋ္ဌာန်မက်ကလည်း၅ပါးပဲတတိပဋ္ဌာန်ဘာဝနာမက်ကလည်း၅ပါးပဲဒါဖြင့်ရင်တန်ဒိဋ္ဌိကိုဖြစ်ရင်ဦးဇင်းတို့တရားဓမ္မတွေသူများပြောလားခန္ဓာကပြောတာလားခန္ဓာကလည်း6ဓာရနော်များသောအားဖြင့်ဦးဇင်းတို့တရားဓမ္မတွေယောဂီတွေမှာကာယဓာရမှာအပေါ်များတယ်မနောဓာရမှာပေါ်တာကြတော့အသိနေတယ်ဆွဲတာမဟုတ်ဘူးနော်ကာယဓာရပေါ်တာကြတော့သိထင်ရှားတာဘူးဟုတ်လားကျင်တယ်နာတယ်အောက်နေအမလီခံနိုင်မလားဆိုတာဒါကာယဓာရ  gain မနောတော်ရကပေါ်တဲ့
တွေးလုံးနေကြတော့ခင်ဗျားတို့အတိတော်ခက်တယ်မခက်ဘူးလားခက်တယ်အဲ့ဒါဘာလို့ဆိုတော့တမာရီအားနေတယ်ဘာလို့ဆိုတမာရီအားနေတော့ဦးဇင်းတို့တရားဓမ္မတွေပေါ်တဲ့တရားကအလွန်လင်းမြန်တာဘူးအဲ့ဒီလင်းမြန်တဲ့သဘောကိုတမာရီအားနေတော့ပေါ်မှန်းကိုမသိလိုက်အမှန်ပေါ်တာသိမှပြက်တာသိမှပေါ်တာမသိဘဲနဲ့ပြက်တာသိပါဒါကြောင့်တလောတော်ကဦးဇင်းပြောခဲ့တယ်ဒီကပေါ်တယ်ဒီကမခန္ဓာရပေါ်တယ်ပေါ့ဗျဒီကခင်ဗျားတို့တန်တိတ်တီကောနဲ့မလိုက်ဘူးလားလိုက်ကဲဒီတော့ဒီမခန္ဓာရအရင်ကခန္ဓာရလေးမချုပ်ဘဲနဲ့ဒီမခန္ဓာရပေါ်လို့ရပါဒီခန္ဓာတော့ကတော့ तू ကသတိမထားလိုက်ဘူးမခန္ဓာရကြတော့ဟာနာလိုက်တာဆိုတာဒီကတတိမဲ့ခင်ကဥစည်းတဲ့သဘောရှိမရှိနာရာတိတာကတတိမဲ့ခင်ကဥစည်းတာဟုတ်တယ်မို့လားဒီကပေါ်ဒီကောင်းတာလေးပြောက်တာကတော့ gain ခင်ဗျားတို့တတိယသိတာလားပညာနဲ့တွေးမှသိတာလားဒါကြောင့်တတိထားဝရိယဆိုင်ပညာနဲ့ရှုဒီမှာသိချကြည့်ဟုတ်လားပလတ်စတစ်ခွဲလို့မလုံးနဲ့နော်ခင်ဗျားတို့ဖြစ်ပုံကိုရှင်းအောင် gain တွေးပြလို့မရဘူးပရမတ်ဆိုတာဥပမာအပြကောင်းမှခင်ဗျားတို့ညံထဲမှာရှင်းတာဒါလို့ကလည်းပြောခဲ့ပါတယ်ဒီနေ့ကလည်းဒီအလုတ်စင်နဲ့ပြောရတော့ဟောဒီကမြင်တာက gain တမာဒိဋ္ဌိကဟောဒီကပေါ်တာသိတယ်သူနဲ့တွဲနေတဲ့တမာဝါမတမာတတိတမာတမာရီဘာပြီးသားလို့ယူပေါ့ဗျခင်ဗျားတို့မျက်လုံးနဲ့မျက်မှန်လို့ဟိုတလောကမပြောဘူးလားဒီပေါ်တာသိတာကတမာဒိဋ္ဌိဟောဒီဥစ္စာလေးချုပ်သွားတာလေးကတမာသင်္ကပ္ပကမျက်မှန်ကအကွက်ဖော်ပြီးတာဒါအရင်ဒါခင်ဗျားအဟောင်းချုပ်ပြီးမှအစ်စ်ပေါ်တာသူကတမာသင်္ကပ္ပကအကွက်ဖော်တာအကွက်ဖော်လိုက်တော့မှတမာဒိဋ္ဌိဟုတ်တယ်အရင်တရားမဟုတ်ဘူးဒါအစ်စ်ဆိုတဲ့အဟောင်းရှိသေးလားဒါဖြင့်အဟောင်းချုပ်တာဒီတခြားလားအနိစ္စလက္ခဏာလားအသစ်ပေါ်လာတာဒီတခြားလားအနိစ္စလားအနိစ္စရောက်မဲ့တရားနဲ့အနိစ္စလက္ခဏာနဲ့ဒီလက္ခဏာနဲ့အနိစ္စခွဲလာဘူးအတော်လေးတော့သဘာဝကြတဲ့အပြောပြနေရတဲ့အတွက်သိခံပြီးနာပါမရှင်းမရှိရပါဘူး။ဘာလို့ဆိုခင်ဗျားတို့ကြည့်ပါလားအနတ္တသုံးလို့ရှိတာလားအနတ္တလက္ခဏာသုံးလို့ရှိတာလားလက္ခဏာဆိုတာအထည်ရှိသလားအနိစ္စဖြစ်မဲ့တရားကရှိသေးတယ်အနိစ္စတည်းဖြစ်မဲ့တရားကရှိသေးတယ်ဒီမှာပေါ်နေတယ်ဓမ္မကပေါ်နေတယ်ဒါအနိစ္စဖြစ်မဲ့တရား तू ကသိလိုက်ပြီသမာဓိဋ္ဌိကဟောဒါအနိစ္စဖြစ်မဲ့အသစ်ပဲဒီကမူလကကောင်းတဲ့သဘောလေးကချုပ်ပြီးတော့မှဒီကအသစ်ကလေးကမပေါ်ဘူးလားပေါ်လားဒါပြင်အဟောင်းချုပ်ပြီးမှအသစ်ပေါ်တာပေါ့ဗျာဒါပြင်အဟောင်းချုပ်တာကြတော့ခင်ဗျားတို့စဉ်းစားကြည့်သမာသင်္ကပ္ပကမျက်မှန်ကနေအကွက်ဖော်ပေးလိုက်ဒါခင်ဗျားအဟောင်းချုပ်ပြီးမှအသစ်ပေါ်တာဗျာဩသမာဓိဋ္ဌိကဆုံးဖြတ်တာပဲသမာသင်္ကပ္ပကအကွက်ဖော်ပြီးမှအနိစ္စလက္ခဏာအမြင်သမ်းမှာနှုတ်မအမြင်သမ်းမှာမျက်လုံးနဲ့မျက်မှန်နဲ့မျက်လုံးမွဲတဲ့ပုဂ္ဂိုလ်ကြတော့ဒီတိုင်းကြည့်နေမွဲတဲ့တဲ့ပဲမျက်မှန်မပါပဲနဲ့ကြည်ကြည်လင်လင်မြင်ရပါဒီတော့သမာသင်္ကပ္ပအားကောင်းမှအနိစ္စလက္ခဏာကိုအမြင်သမ်းမယ်နောက်ကြတော့ခင်ဗျားတို့အပြည့်ကြည့်မြင်မှာပါဒါကဟိုရှင်းအောင်လို့ဒါပြောနေရကဲရေထဲမှာမတ်တိုင်စိုက်ထားတော့အထက်ကအောက်မစီးဘူးလားစီးတာခုအေယာဝတီမြက်ကဗျာကဲမြောက်ကနေတောင်စီးတယ်ဆိုတာဒါခင်ဗျားတို့အထင်ရှားပဲသို့တော့ရေပြင်းကြီးကတော့အထက်ကနေအောက်စီးတယ်ဆိုတာသိတယ်ရေသည့်ရေဟောင်ပြောင်းတာကြတော့သိရလားရေသည့်ရေဟောင်ပြောင်းတာကြတော့ကဲမှတ်တိုင်မဆိုင်ဘဲနဲ့သိမှာလားမှတ်တိုင်ဆိုင်မှသိမှာလားဒါပြန်တတိမဲ့ခင်ကဥသိပြီးတော့တမာတိနဲ့ဩဒါတရားပေါ်တာပဲပထမတရားပေါ်တာကိုတရားပေါ်မှသိပါနောက်ပြီးတော့မှဒီတရားဟာမူလရှိတဲ့တရားလားနောက်အစားထိုးတဲ့တရားလားဆိုတာတခြားလားဉာဏ်ကဝိပန္နာလားဒါဖြင့်တမာဒိဋ္ဌိတမာသင်္ကပ္ပအားကောင်းမှရည်သိရောင်ကွဲမှာပေါ့ဟုတ်လားကိုယ်တော့တမာဒိဋ္ဌိတမာသင်္ကပ္ပအားမကောင်းရင်ရည်သိရောင်ကွဲပါမကွဲဘူးအထက်ကရည်စီးတာတော့အောက်စီးသွားတယ်ဆိုတာတော့ဒါတာမြင်ညာအမြင်တော့သိတာပေါ့ဒါတန်တတိလေးဆက်နေတာရည်ကိုယ်တော့ပြောလို့အသေးဟောင်းမကွဲဘူးပေါ့ဒီကတခါတည်းမှတ်တိုင်ဆက်လိုက်တဲ့အခါကျတော့ရည်သစ်ကဒီလားမတူဘူးလားရည်ဟောင်းကဒီဘက်စီးမသွားဘူးလားဒီမှတ်တိုင်ကြည့်ခြင်းအဖြစ်ရည်သစ်ရည်ဟောင်းပြောင်းတာမသိဘူးလားသိလားဒီမှာနဲ့ခန္ဓာတဲ့ပေါ်လာတဲ့တရားကိုဟာဒါဓမ္မပေါ်တာပဲငါနဲ့မရောအောင်ခန္ဓာနဲ့ငါနဲ့မရောအောင်ပထမသုံးသပ်နေတာဒါသမသနာဉာဏ်လို့ခေါ်ပါတယ်သုံးသပ်နေရင်ကနေပြီးတော့ဟာဒါအသိဟောအဟောင်းချုပ်သွားပြီဒါအသိပေါ်တာအဟောင်းချုပ်သွားတယ်ဆိုတာကသမာသင်္ကပ္ပကပြောလိုက်တာဒါအသိကွာဆိုတာကသမာဓိဋ္ဌိကဆုံးဖြတ်လိုက်တာ
ဟိုအကွက်ဖော်ပေးလိုက်တမာရိတိကဆုံးပြလိုက်အကွက်ဖော်ပေးလိုက်တမာရိတိကဆုံးပြလိုက်ဆိုတော့ဦးဇင်းတို့တရားဓမ္မတွေဒီလိုခတ်ကြေးကြေးရသွားမှရမယ်နောက်တမာရိအားကောင်းလာရင်တော့တကူလုံးတစ်ကောင်လုံးတစ်ထဲလုံးအသွားချစရာမရှိအောင်ပေါ်ပါလိမ့်မယ်ပေါ်ပြန်တော့လေကာယတော်ရတာရှုနေတယ်ကိုင်ကတော့မနောတော်ရကပေါ်တာကြတော့မရှုတော့ကိလေသာကြားမခိုးဘူးလားခိုးသွားရင် तू ဒါပဲမြင်မယ် तू ရှေ့တက်ဖို့ရလမ်းရှိသေးတယ်အဲ့ဒါကြောင့်ဓွာရမှန်မှလက္ခဏာညာမှန်တယ်ဓွာရမမှန်ရင်လက္ခဏာညာမမှန်ဘူးဟုတ်တယ်မို့လားကိုကံများတို့ကာယဓွာရကတော့တန်တိတိဆက်နေလို့ဟာဟုတ်တယ်ဖောက်ပြန်နေတာပဲအပြည့်စည်းနေတာပဲကြည်နေရင်ဝင်းနေရနေပြီဖြတ်စုတခုတော့အာယုံပြုတ်လိုက်မယ်သူ့ကြတော့မရှိဘူးဒီပဲ तू ကအမြင်တန်းနေတာဟိုတမာရီကအားကောင်းတော့အရှိန်ကောင်းနေတော့သူ့ပေါ်မှာအာယုံကရောက်ဒီကမနှောကနေပြီးတော့ဖြတ်စုဟုတ်လားရောင်ရည်တွေ့မယ်ဝယ်ရည်တွေ့မယ်လုံရည်ကန်ရည်တွေ့လိုက်တာအဲ့ဒီဥစ္စာကြတော့သိသေးလားအဲ့ဒီမှာကိလေသာဈာကိုတဲ့အတွက်ဒီမြင်နေတဲ့အာယုံဒုက္ခသစ္စာလို့ကိုညာကမပိုင်းနိုင်ဘူးဘောင်းဆိုတော့ तू ကအားနေနေတာဘောင်းဆိုတော့ရှူတိုင်း तू ကဓွာရတစ်ခုကနေနောက်ဓွာရတစ်ခုဒီကာဓွာရပေါ်နေတော့ကြမနောဓွာရပေါ်မယ်မနောဓွာရပေါ်နေသောတဓွာရကပေါ်ခြင်းပေါ်မယ်အနောက်တော့ကကာယဓွာရပြန်လာခြင်းလာမယ်ဓွာရမှန်မှလက္ခဏာညာမှန်မယ်ဒါတိချာမှတ်ပါဒါတန်ဒိဋ္ဌိကိုမြင်ရင်ခမရတို့စဉ်းစားကြည့်အကာလိကောနကာလန္တရိဝိပါကောနကာလန္တရိကာလမချပဲဝိပါကောအကျိုးပေးတယ်ဆိုတော့ဒီကိလေသာအောင်ပွဲမရဘူးလားရဒီတဏှာဥပါဒံလာသေးလားကိုက်လာပြီးမှချိုးရတာလားမလာဘဲနဲ့ချိုးရတာမလာဘဲနဲ့ချိုးရတာအနုပ္ပါဒနိရောဓလာပြီးမှချုပ်တာကဥပ္ပါဒနိရောဓအကယ်လို့လောလာဒီကကာယတော်ရကရှုနေတယ်ဝိနည်းကနေပြီးတော့သဘောကျတယ်ဆိုတာတခြားလားတဏှာလားတရကစိတ်တံဒီပဇာနာတိဆိုရင်ဒီဥပါဒံချုပ်တာပေါ့ဗျဟုတ်တယ်မဟုတ်လားဒါဖြင့်မရှုကောင်းတဲ့တရားကျုပ်တို့ခန္ဓာထဲမှာရှိရလားဟေးမရှုကောင်းတဲ့တရားတစ်ခုမှမရှိဘူးမသိမှပဲစိုးရိမ်နေတယ်မရှုတာမှပဲစိုးရိမ်နေတယ်ဒါရင်ဝိပဿနာဆိုတာတခြားလားစောင့်ကြည့်ရမှာဟေးအရှုခံနဲ့ရှုညာနဲ့ကိုက်နေတခြားလားအကာလိကောလားကိုက်ပြီးတော့ကြတော့မှအကာလိကောအခါမလင်းအကျိုးပေးပြီးတော့အေဟိပတ္တိကောဆိုတာမလားဘူးလားအေဟိလာပါပတ္တရှုပါဆိုတာဟောဒီဒုက္ခသစ္စာပထမခေါ်မယ်ဒုက္ခသစ္စာခေါ်ရအောင်ခင်ဗျားတို့လိုက်မှာမေဃသစ္စာခေါ်မယ်နိရောဓသစ္စာဘွားကနေခေါ်နိုင်ပါမလားဘာလို့ဆိုဒုက္ခရဲ့အဆုံးမှာတခြားရှိတာလားနိဗ္ဗာန်ရှိတာဒါဖြင့်ဒုက္ခခေါ်ရကိုပထမလိုက်ပါခေါ်လိုက်ရင်နဲ့ဒုက္ခအဆုံးနိဗ္ဗာန်ကနိရောဓသစ္စာခင်ဗျားတို့မခေါ်ဘူးလားခေါ်မလားငါကြည့်နေกว่าဆိုတော့ကြည့်ပါလားနိဗ္ဗာန်မေဃတာအာရမဏပစ္စေနပစ္စယောပဋ္ဌာန်းပါဠိတော်နိဗ္ဗာန်တည်းဟူသောအာယုံကမဲ့ညာကိုမင်းတို့ကျေးဇူးပြုလိမ့်မယ်ကွာလို့ဘုရားကမဟုတ်ဘူးလားဟောဒီကခင်ဗျားတို့ကဖြစ်ပြအာယုံကဦးဇင်းတို့တရားဓမ္မတွေဒါခင်ဗျားတို့ဒုက္ခသစ္စာဆိုတာကဖြစ်ပြကဒုက္ခသစ္စာဆိုတော့ तू ကပထမမခေါ်ဘူးလားအေဟိလာပါပတ္တရှုပါကျုပ်ပဲလို့ဖြစ်နေတယ်ကျုပ်ပဲလို့ပြက်နေတယ်ဆိုတာအေဟိပတ္တိကောကခေါ်တဲ့တွေ့ဆရာတော်အမိတ်ရှိတဲ့အတိုင်းပြောတော့တန်ဒိဋ္ဌိကောနဲ့လိုက်တော့ဒီကအကာလိကောအခါမလင်းအကျိုးမပေးဘူးလားပေးတယ်။ကိုင်းပြီးတော့ကြတော့မှဩပါနေယီကောဆိုတာမလားဘူးလားအတ္တနောစိတ်တံဥပမေတ္တဘောအရှုခံကဆွဲဆောင်တဲ့အတိုင်းရှုညာကလိုက်နေပါကွာရေထဲမှာမျောလာတဲ့တစ်တုံးအရားလိုက်လည်းမျောခြင်းမျောမယ်ကန့်လန့်ရောဖင်ပြန်ကောင်းပြန်ရောဒါဖြင့်ရေစက်ကကြည့်နေတဲ့ပုဂ္ဂိုလ်ကသူနဲ့မဆိုင်တဲ့တွေ့ဟိုကတစ်တုံးကဘယ်လိုမျောသူစိတ်ထဲမှာဒီတစ်တုံးပေါ်မှာဟေးသူဖြစ်နေတဲ့အတိုင်းခမည်းတော်တုံလှုပ်တဲ့သဘောရှိရလားကိုနဲ့မဆိုင်ကိုတဲ့မပိုင်တဲ့သဘောကိုအတ္တနောစိတ်တံဥပမေတ္တာဘောအရှုခံကဆွဲဆောင်တဲ့အတိုင်းရှုညာကလိုက်နေပါသူပြတဲ့အတိုင်းကိုကဖြစ်စေခြင်းတာသိခြင်းတာမလာနေဒီဖြစ်စေခြင်းတာလာရင်သွားပြီဒါကိုလှုပ်ရှုတဲ့ဝိပဿနာဖြစ်မယ်ကိုတွေ့ခြင်းတာရှုခြင်းဒါမဟုတ်တော့မို့သဗ္ဗေဓမ္မအနတ္တတဲ့တခြားဝင်လာတာလားအတ္တဝင်လာတာဟေးဒါဖြင့် तू ကဆွဲဆောင်တဲ့အတိုင်းကျုပ်တို့ကညာကလိုက်ပြီ။ तू ကကန့်လန့်မျောရင်ကန့်လန့်အရာလိုက်မျောရင်အရာလိုက်ဟုတ်လားအဲ့ဒီတော့ဦးဇင်းတို့တရားဓမ္မတွေတချို့ကစဉ်းစားကြည့်ဝေဒနာရှုတယ်ယောဂီများသောအားဖြင့်ဒုက္ခဝေဒနာရှုများတယ်ယောဂီတွေတွေ့တာဘာဝေဒနာတွေ့များဒုက္ခဝေဒနာက၃မျိုးရှိတယ်လေဒုက္ခဒုက္ခဥပေက္ခဒီတော့ရှုနေတော့ gain ဒုက္ခဝေဒနာရှုနေတော့တမာရီကအားကောင်းလာလေတော်တော်ကြာဒုက္ခဝေဒနာလေ तू ကလည်းနှိစ္စလားနှိစ္စလားတဖြည်းဖြည်းရော့ပြီးမသွားဘူးလားသွားလားသွားပြီးတော့ဒုက္ခသဘောမတွေ့ဘူးလား
ဝေဒနာကြော်ပြီဝေဒနာကြော်ပြီအမေဒီလိုပြောတယ်ဒုက္ခဝေဒနာကျွတ်ပြီဒုက္ခတွေ့တော့ဝေဒနာကျွတ်သွားပြီအဲ့ဒါသွားမယောင်နဲ့ငါးပါးမောက်မယ်ဒီကြစဉ်းစားပါတချို့ကဒုက္ခဝေဒနာပြင်းနေနှာခေါင်းပြောင်းရှုဆိုတဲ့လူကတောင်လာသေးတယ်ဒါလှုပ်ရှုကြီးဒီကြစဉ်းစားဓမ္မဒိဋ္ဌံပြောတာနော်ပုဂ္ဂလဒိဋ္ဌံမပြောဘူးသူကအိပတိကိုခေါ်နေတာဒီကတန်တိတ်ကိုကလည်းလိုက်ရမှာနှာခေါင်းပြောင်းရှုဆိုတော့မင်းပြတာမကြည့်ချင်ဘူးငါကြိုက်တာရှုမယ်ဆိုတော့ဒါဝိပဿနာကိုမဟုတ်တော့ဘူးစဉ်းစားလေဟိုခမည်းတော်တာမြင်ညဆရာသမားနဲ့တွေ့ရင်ခက်မဲ့ရောင်းတောင်းတောင်းတွေဖြစ်ကုန်ပဲခုဘုဂုတ်ဆရာတော်ဘုရားရဲ့သေချာဟောသွားတာကခန္ဓာဝင်ခြားကန်လေးကိုဟိတ်ကြည့်ထားกว่าဝေဒနာကြုံအောင်ရှုသေချာမိတ်ရှိသွားတာဟိုမိနစ်ပိုင်းအတွင်းဟောပါဘူးကောတော်ပြောလို့ခန္ဓာဝင်ခြားတော့မှာသုတိစိတ်ကြတော့ဒီအချိန်မှကိုမင်းတို့ဝေဒနာကြုံအောင်ရှုထားกว่าမိတ်ရှိဝေဒနာကြုံတယ်ဆိုတာခမည်းတော်မင်းညဟောတော့ကိန်းသူကောပမတုလာတဲ့အတိုင်းဖြစ်ပြမြင်မှဝေဒနာကြော်တာဒုက္ခကနေဒုက္ခပြောင်းပြီးတော့တွေ့သွားတာအဲ့ဒါဒုက္ခဝေဒနာအကြိုက်ဖြစ်နေတာဒုက္ခဝေဒနာဘာလဲကွာလွတ်ရမှာပေါ့ကြိတ်တော်တာဟုတ်ဒါကြောင့်ဝေဒနာခုနုံပြောထိုင်းနေမရှိလို့အတင်းရှူဟာရှာရအမလီအဲ့လိုလုံးမှဝေဒနာပေါ်တယ်ထင်းနေငကိုးတဲ့ဝေဒနာကမရှိဘူးလားရှိနေဘယ်ချင်းကြည့်ပြီခင်ဗျားတို့မျက်စိဘာဝေဒနာပေါ်တော့မျက်လုံးပွင့်နေဝေဒနာရှိပါဘောနားနဲ့အတန်နဲ့တိုင်ဘာဝေဒနာတော့နှာခေါင်းနဲ့အနံ့နဲ့တိုင်အေးတာပြောတာအတင်းရှူမှအတင်းဆိုင်မှဆိုတော့လုံးမဝေဒနာဆိုတော့မလို့ရင်ဒုက္ခလုံးမဒုက္ခဟောခဲ့ပြီစဉ်းစားအတော်ဆရာကောင်းသမားကောင်းလူတယ်နော်ဒီနေရာတွေမှာမျက်စိလေတဲ့တချို့ဝေဒနာကြော်တယ်ဆိုတာဒုက္ခကနေဒုက္ခရောက်သွားတာဝေဒနာကြော်တာမဟုတ်ဝေဒနာပြောင်းခံစားတာပဲဒုက္ခဝေဒနာချုပ်ပြီးဒုက္ခဝေဒနာကိုဒါအကြိုက်သွားတွေ့တာဒါဝေဒနာကြော်တာမဟုတ်အမှန်ကဒုက္ခဝေဒနာလည်းတခြားလားဖြစ်ပြက်လားဒုက္ခဝေဒနာရောဥပိ္ပခဝေဒနာရောအဲ့ဒီဖြစ်ပြက်တဒန်းနဲ့နေအောင်ရှုနိုင်မှဝေဒနာကြော်တာဒါဝိပဿနုပက္ခညာမဟုတ်ဆရာတော်ဘုရားကြီးဟောတဲ့တဲ့ပါပါတယ်ခင်ဗျားတို့ကမေ့နေလို့သတိပေးနေရတာဝိပဿနုပက္ခညာပြီးရင်မဲ့ညာလာလိမ့်မယ်ကွာညာနေမင်းတို့များနေတယ်ရှုပ်နေတယ်နှစ်ညာနဲ့ငါပြောမယ်ဆိုပြီးတော့ဝိပဿနုပက္ခညာခြေပိုင်းကဝိပဿနာညာလို့နောက်ပိုင်းကမဲ့ညာပေါ်လိမ့်မယ်ဆိုပြီးသူသိမှကြတော့ဘုရားကဒီတိုင်းအမိတ်မရှိဘူးလားရှိလားပုပ္ပေခောသူသိမှဓမ္မဒိဋ္ဌိညာနာပစ္စာနိဗ္ဗာန်ညာနာခြေပိုင်းကဝိပဿနာညာလို့ကွာနောက်ပိုင်းမဲ့ညာပေါ်လိမ့်မယ်ကဲခင်ဗျားတို့ဝိပဿနာအံကြမှာမဲ့ညာရမှာခုဝိပဿနာညာကဒုက္ခဝေဒနာကြတော့ခါတယ်မလီတိခံပြီးတော့ပေါ့လေကဲဒီဝေဒနာကျွတ်မှာဆိုပြီးတော့တိခံပြီးရှုနေတော့ဒီဒုက္ခဝေဒနာဒုက္ခဝေဒနာလည်းအနတ္တဘူးတဖြည်းဖြည်းရောပြီးတော့မသွားဘူးလားသွားနောက်ကြတော့ဒုက္ခဝေဒနာမတွေ့ဘူးလားတွေ့လားဒီကလည်းတမာရီအားလေးကကောင်းလာတော့ तू ကတတ္တိယတခါတည်းဒုက္ခဝေဒနာကြတော့အမလီခုမှသက်သာပြီးတော့တယ်တော်သေးရဲ့မလီတရားရတာခုမှသိတယ်ဘေးကလားဒုက္ခဝေဒနာအကြိုက်ဖြစ်နေတာဒီဝင်းတဲ့မက်ကင်ကိန်းသလားဘေးကိန်းရမလဲ तू အကြိုက်ဖြစ်နေတော့တဏှာဝင်းမြောင်းနေတာစဉ်းစားအမတန်ပြောနိုင်မှသိယုံလေးကြတယ်နော်ဒါဖြင့်ဒုက္ခဝေဒနာလည်းတခြားမြင်ရမှာလားဖြစ်ပြမြင်ရမှာလားဒုက္ခဝေဒနာလည်းတခြားမြင်ရမှာလားဖြစ်ပြမြင်ရမှာလားဥပေက္ခဝေဒနာလည်းတခြားမြင်ရမှာလားဖြစ်ပြမြင်ရမှာဝေဒနာကြော်တယ်ဆိုတာဖြစ်ပြမြင်မှဝေဒနာကြော်တာဒုက္ခကနေဒုက္ခဟုတ်လားသဘောရောက်သွားတာဒါဝေဒနာကြော်တာမဟုတ်ဘူးပြောင်းခံစားတာပဲဟုတ်လားဒုက္ခဆင်းရဲတာခံစားပြီးတော့ချမ်းသာတာခံစားတာအဲ့ဒါဝေဒနာကြော်တယ်လို့တချို့ကထင်တယ်မဟုတ်ဘူးဖြစ်ပြမြင်မှဝေဒနာကြော်တယ်ဒါကြောင့်ဝိပဿနုပက္ခညာဆိုပြီးမိုးကုတ်ဆရာတော်ဘုရားကြီးသေချာဟောတယ်ရှင်းရောရှင်းရလားငါဒီလိုရှုနေရင်မှတ်တာဝိပဿနာဉာဏ်ရင့်တော့နောက်ဆုံးဘာဉာဏ်ပေါ်မလဲမဲ့ဉာဏ်ပေါ်တော့ပစ္စတံဝရိတဘောဝိညူဟိပညာရှိသူဒီပစ္စတံအတိတိဝရိတဘောရဤခံစားဤဆိုတော့ကိုလုတ်တဲ့မဲ့ဒီကိုသာလည်းခံစားရတယ်တပါးသောပုဂ္ဂိုလ်အမြတ်ပေးလို့ရရလားခင်ဗျားတို့ဒါနကုသိုလ်အမြတ်ပေးလို့ရတယ်သီလကုသိုလ်အမြတ်ပေးလို့ရတယ်မဲ့ကုသိုလ်အမြတ်ပေးလို့ရရလားဒါဖြင့်တရားကုံတော်6ပါးတခြားလားဘုရားရဲ့တရားအလုတ်စင်ဒါပြစ္ဆုတ်ပံကာလမှာလောရမှာအတိတ်တုန်းကကျုပ်တို့ဒီ
ဟုတ်လားဒီတရားကုံတော်လှုပ်စင်တိုင်းကျွတ်တို့လှုပ်ခဲ့ရလားအဲဒါကြောင့်ခုပြစ္ဆုတ်ပံမှာလှုပ်လိုက်ရင်ဝေဒနာနိရောဓဟောတဏှာနိရောဓဆိုတော့တခါပရိစ္ဆသမုပ္ပါဖြတ်လန်းမရောက်ဘူးလားရောက်ရှင်းကိုရှင်းလားရှင်းတယ်ခင်ဗျားတို့ကအဲ့ဒါဒုက္ခကနေဒုက္ခပြောင်းတာဝေဒနာကြော်တာလားပြောင်းခံစားတာဒီချာမှတ်ပါတချို့ကဒုက္ခဝေဒနာပြင်းလဲနှာခေါင်းပြောင်းရှုဆိုတာတွေအခုပေါ်နေပြန်တော့ကိုတခုဒုက္ခရောက်နေကိုယ်တိုင်ကလည်းကြာကြာနာမလို့ပြီးတော့ကြတော့ပြောပြန်တော့လဲမှန်ပြီးတော့အိမ်သေးစိတ်ပြန်ရှုဆိုတော့ဟိုဘာမှမပေါ်မှအိမ်သေးစိတ်ရှုရမှာဟိုကအိပတိကောခေါ်နေအိမ်သေးစိတ်ပြောင်းလို့ဖြစ်ပါဒါကိုကလှုပ်ရှုသလိုဖြစ်မှာပေါ့ဒါကြောင့်ဦးဇင်းတို့ကခဏခဏပြောလှုပ်မရှုနဲ့စောင့်ကြည့်ဝိပဿနာဆိုတာတခြားလားစောင့်ကြည့်ရမှာနောက်သူအလုပ်စဉ်အတိုင်းတရားကုံတော်6ပါးကြည့်လေနံပါတ်1ကသက်ခတ်တော်ဘဂဝတာရမောဒါဘုရားရဲ့ကိစ္စဟောတာကတာဝကကိစ္စတန်ဒိဋ္ဌိကိုယ်တိုင်မြင်အောင်လုပ်ကွာဓမ္မအာကာလိကောအခါမလင့်အကျိုးပေးမယ်ဒီကအိပတိကောဆိုတာပထမဒုက္ခသစ္စာခေါ်ရလိုက်ပါနောက်နိဗ္ဗာန်ဆိုတဲ့နိရောဓသစ္စာမခေါ်ဘူးလားခေါ်ဩပနေဤကောဆိုတာကိုက်ကိုယ်ကလိုက်ရှာရှုရတာလား तू ကခံအရှုခံတရားကဆွဲဆောင်တဲ့အတိုင်းညာကခေါင်းငိမ့်ရတာလားဝိပဿနာညာခေါင်းငိမ့်လိုက်တာဒီလိုလိုက်ပါများလို့ဝိပဿနာညာတကယ်စစ်လို့ရှိရင်ခင်ဗျားတို့နာယီဝက်အတွင်းမှာကိလေသာကြားမခိုရင်မဲ့ညာကိုကူးတယ်လို့မဟုတ်ဘူးဆရာတော်ဘုရားကြီးသေချာမိန့်ရှိတယ်ခုတော့ဝိပဿနာမဲ့ဂိမ်းလိုက်ကိလေသာဂိမ်းလိုက်မဲ့ဂိမ်းလိုက်ကိလေသာဂိမ်းလိုက်ဆိုတော့ဒီညာရင့်ပါတပတ်လာလဲအားထုတ်အပြောင်းလွှဲနေပဲဒီလိုပဲဝိပဿနာမဲ့ဂိမ်းလိုက်ကိလေသာဂိမ်းလိုက်ဝိပဿနာမဲ့ဂိမ်းလိုက်ကိလေသာဂိမ်းလိုက်ဆိုတော့ညာကမရင့်ဘူးကိလေသာကိုဂိုင်းခင်ဗျားတို့ကဒီအတွင်းဧည့်သည်ကိုမရှုတတ်တဲ့အတွက်ဦးဇင်းတို့တရားဓမ္မတွေညာမရင့်ခင်ဗျားတို့အပြင်ဧည့်သည်ရှုတတ်တဲ့ဟောဒီတဲ့အားလုံးပဲဟောကာယဘောပေါ်တာလဲရှုတတ်တယ်နားပေါ်တာကြားစိတ်နာမ်စိတ်အစားစိတ်မရှုတတ်ဘူးဝိနည်းကတွေးစိတ်ကြတော့အမေတွေးကောင်းလိုက်တာတွေးနေတာဟိုတာယုံနဲ့နေတော့ဒီခန္ဓာဘာပြမမသိဘူးဟာမဟုတ်ဘူးမဟုတ်တာတွေတွေးနေတာဟုတ်ခန္ဓာလည်းလှည့်လိုက်ရောဒီမှာမခံနိုင်တဲ့ဝေဒနာကြီးကတခါတည်းကိုအကြီးကျယ်ဖြစ်လာတော့ဘယ်နဲ့ဒီကြတော့မှနင်လားကွာငါလားကွာနဲ့တိုက်တော့တာဟုတ်ဒီတော့ဝိပဿနာလုပ်တယ်လို့လည်းပြောရသူ့ဥစ္စာကစိတ်ကူးခြင်းရကူးနေတာအဲ့ဒီတော့ဦးဇင်းတို့တရားဓမ္မတွေဒီလောကီမက်ကင်၅ပါးအမှန်ကိန်းလို့ရှိရင်တော့မရဘူးလားရဒါလူနဲ့တန်ရောစင်နဲ့မဆက်တာတခြားလို့လားဝိပဿနာလို့လားနောက်မှာဝိဇ္ဇာမေးတာလူဟာလူတန်ရောစင်မစွန်မဲ့နဲ့နတ်ရွာသုတိရောက်နိုင်ရလားလို့မမေးဘူးလား100မကောက်1000မကောက်3သိန်းမကောက်ရောက်တယ်ကွာခင်ဗျားတို့ဒီသားဒီသမီးဒီမြည်ဒီမြင့်နဲ့ငှက်ဖြစ်တော်လဲတကိုင်းနဲ့ဆင်ဖြစ်တော်လဲတကြွနဲ့တောင်းပြည့်တယ်ဗျာအဲ့ဒါကြတော့ခင်ဗျားတို့ကြိုက်ပေါ့မကြိုက်ဘူးလားမကြိုက်ဘူးလားမကြိုက်ဘူးလို့ပြောမှာမကြိုက်ဘူးလားဆိုကြိုက်ရကောင်းမလားမကြိုက်ရကောင်းမလားများတို့ဝင်ရကိလေသာဟိုးရင်ကိုမိရထတောင်းတယ်ဒီတော့တော်တော်ငြိမ်းအောင်လုပ်ဖို့ရခင်ဗျားတို့ကိုယ်တိုင်ကြိုးစားမှရမှာရှင်းရလားရှင်းတယ်ဗျာနိုင်ရစီတော့နတ်ဖာမှာဆက်ကြအောင်ဆို